နေ့သာသနာတော်နေ့2559ခုနှစ်ဘောဇာတကရေ1385ခုနှစ်နေယုံလဇန်၄ရက်နေ့ညမန္တလေးမြို့မဟာအောင်မြေမြို့နယ်မဟာအောင်မြေအရှိအကွက်အမှတ်516 4042လမ်းကြာ82လမ်းမပေါ်၌ဆင်ရင်ကျင်းပပြုလုပ်အပ်သည်မိဘဂျေဇုဆာဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ဖခင်ကြီးဥပလွင်မိခင်ကြီးတော်မြတ်သိန်းတို့အားဂျေဇုပြီးတော့ဥလာမြင့်တော်ခင်ညိုသာသမီမြေတစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့သူပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဓမ္မတိတာတို့ဆရာအမည်ရသည့်တရားတော်ဒိဋ္ဌိတရားတော်ရဲ့အမည်ကမာနတရားတို့ဆရာပါဘယ်တစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်။လင်္ကာလေးများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဘုရားကုန်ကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါ၏ဖယားဘုရားကုန်ကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယသုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတတ်သင်ကြားမှုကိုစတင်ကြပါစို့
တရားတော်ရဲ့အမည်ကပြည့်တယ်ဗါရလေဓမ္မတိတာဒုတ်ဆရာတဲ့ပြောကြည့်ပါဦးဗါရလေအဲ့ဒီတရားကောင်းစီရဲ့အောက်မှာဒုတ်သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတ်တာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဓမ္မဟူသည်တဲ့ဘာဟူသည်နောက်နံပါတ်2ကတရားသူမရနိုင်တဲ့ပုဂ္ဂိုလ်16ယောက်တဲ့ဘာလဲလဲနောက်နံပါတ်3ကတရားသူရကြောင်းတရား6ပါတဲ့ဘာလဲလဲနောက်နံပါတ်4ကဝိသုဒ္ဓိ9ပါတဲ့ဘာ9ပါဝိသုဒ္ဓိ9ပါဘုရားအာလုံပေါင်းတော့ဘယ်နှချက်အဲ့ဒီ4ချက်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သားသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်ဒီတို့သူတော်စင်တို့တရားတွေသိလေလေဦးစင်တို့ဟောပြောတဲ့ဘက်ကလည်းဝန်တာရလေလေပဲတို့သူတော်စင်တို့ကသိတဲ့အတိုင်းတရားတွေကိုလိုက်နာကျင့်သုံးမယ်ဆိုရင်တော့အာလုံးတို့အကျိုးမရှိဘူးလားမရှိပါဘူးခင်ဗျာအေးလူတယောက်တရားကိုကိုယ်ကိုယ်တိုင်ကျင့်သုံးလိုက်ရင်သူကိုယ်သူလည်းပဲစောင့်ရှောက်ပြီးသားဖြစ်တယ်ဗါတယ်လေသူကိုယ်သူလည်းပဲစောင့်ရှောက်ပြီးသားဖြစ်တယ်ပတ်ဝန်းကျင်ကိုလည်းစောင့်ရှောက်ပြီးသားဖြစ်တယ်ပြောကြည့်ပါပတ်ဝန်းကျင်ကိုလည်းစောင့်ရှောက်ပြီးသားဖြစ်တယ်အေးလူတယောက်ရဲ့တန်တန်မှာဓမ္မဂိမ်းသွားလို့ရှင်ရင်အဲ့ဒီပုဂ္ဂိုလ်နေတဲ့နေရာလေးမှာငြိမ်းချမ်းမှုအပြည့်ရှိတယ်တဲ့။ဘာအပြည့်ရှိ?ငြိမ်းချမ်းမှုအပြည့်ရှိတယ်။အေးမငြိမ်းချမ်းဘူးမငြိမ်းချမ်းဘူးဆိုတာကအဓမ္မတွေနှလုံးသားမှာဂိမ်းလို့ဘာတွေဂိမ်းလို့အဓမ္မတွေနှလုံးသားမှာဂိမ်းလို့အဲ့ဒါကြောင့်ဒုသူရောစင်တို့ကဓမ္မဂိမ်းအောင်ကြိုးစားဖို့မလိုဘူးလား?မဟုတ်ပါဘူးခင်ဗျာ။အေးအဲ့ဒါမျိုးဓမ္မဂိမ်းအောင်ကြိုးစားတဲ့နေရာမှာလည်းပဲတို့သူတော်စင်တို့ကတရားတွေကိုပထမကြကြနာနာနာကြားထားဖို့လိုတယ်ပေါ့အဲ့ဒါမျိုးတရားနာတာဒီဘ ഹു တုတ္တစုဆောင်တာပြောကြည့်ပါဘ ഹു တုတ္တစုဆောင်တာအေးဘ ഹു တုတ္တစုဆောင်တာအဲ့ဒီဓမ္မဘ ഹു တုတ္တရှိလေလေအဲ့ဒီပုဂ္ဂိုလ်စင်ញံတတ်လေလေဘာလို့တတ်လေလေစင်ញံတတ်လေလေစင်ញံတယ်ဆိုတာကကိုယ့်ရဲ့အပြုမူနဲ့ပတ်သက်ပြီးတော့အာလုံးကိုစင်ញံသွားတယ်။ငါဒီလိုလှုပ်လိုက်ရင်တရားနဲ့ညီတယ်။ဒီလိုလှုပ်လိုက်ရင်တော့တရားနဲ့မညီဘူး။ဒီလိုပြောလိုက်ရင်တရားနဲ့ညီတယ်။ဒီလိုပြောလိုက်ရင်တရားနဲ့မညီဘူး။ဒီလိုစိတ်ထားထားရင်တရားနဲ့အညီ။ဒီလိုစိတ်ထားထားရင်တရားနဲ့မညီဘူးလို့ကိုယ်ကိုယ်တိုင်ဆုံးဖြတ်နိုင်တဲ့စွမ်းအားရှိသွားရင်တရားသူတရားမြတ်မရသေးတောင်းမှအဲ့ဒီပုဂ္ဂိုလ်တန်ဖိုးမရှိဘူးလားဟုတ်ပါဘူး။အေးအဲ့ဒါမျိုးပုဂ္ဂိုလ်လေးတွေဖြစ်ဖို့လိုတယ်ပေါ့။အဲ့ဒါကြောင့်မို့ဘာသာရေးလို့လိုက်စားတဲ့နေရာမှာဓမ္မနဲ့ပုဂ္ဂလနှစ်မျိုးရှိတယ်ပြောကြည့်ပါဦး။ဓမ္မနဲ့ပုဂ္ဂလနှစ်မျိုးရှိတယ်။အေးဓမ္မနဲ့ပုဂ္ဂလနှစ်မျိုးရှိတဲ့နေရာတချို့ပုဂ္ဂိုလ်ကဓမ္မကိုဦးစားပေးတယ်။ဘာကိုဦးစားပေးအေးဓမ္မကိုဥစားပေးတယ်ဟောတဲ့ပုဂ္ဂိုလ်ရဲ့တရားကိုသာဗရာဏဟောသူကဗရာဏမကြဘူးဟောတဲ့တရားကသာဗရာဏပြောကြည့်ပါဟောတဲ့တရားကသာဗရာဏအဲဟောတဲ့ပုဂ္ဂိုလ်ကျတော့ဗရာဏသိပြီးတော့မကြဘူးအေးဒီနှမျိုးတည်းမဲသူအလေးထားတာကဘယ်ပေါ်မှာပို့အလေးထားလဲဓမ္မပေါ်မှာအလေးပို့ပြီးတော့ထားတယ်အဲ့လိုမျိုးဓမ္မပေါ်မှာပို့ပြီးတော့အလေးထားတဲ့ပုဂ္ဂိုလ်ကပြဿနာအဖြစ်နေတယ်
ဘာဖြစ်နေပြဿနာအဖြစ်နေတယ်အေးဓမ္မမှာပြဿနာမရှိဘူးရှိတာကဘယ်မှာလဲပုဂ္ဂိုလ်မှာပြဿနာရှိဘယ်မှာပြဿနာရှိအေးပုဂ္ဂိုလ်မှာပြဿနာရှိတယ်အဲ့ဒီတရားတွေကိုတို့သူတော်စင်များဟောကြားကြတဲ့နေရာဘုရားရှင်ကိုတော်မြတ်နော်ဘာသာရေးနဲ့ပတ်သက်လို့ဘုရားရှင်ကိုတော်မြတ်ထားသွားတဲ့စံလေးကိုနားလည်ဖို့လိုတယ်ပေါ့ဘုရားရှင်ကိုယ်တော်မြတ်ပြိနိဗ္ဗာန်စံသွားတော့ခုရှိသေးလားမရှိပါဘူး။အဲဘုရားပြိနိဗ္ဗာန်စံသွားတော့ခုဘုရားရှင်ကိုယ်တော်မြတ်မရှိတော့အဲဒါမျိုးဘုရားမရှိတဲ့အခါကျတော့ဘုရားပြိနိဗ္ဗာန်စံငန်းနီးလေးမှလည်းပဲနော်ဘုရားကိုထင်ထားတာကဒီသာသနာတော်ကြီးကိုတဥ္ဥရဲ့လက်ထဲကိုထားသွားမယ်လို့အများကထင်နေတာမရှိဘူးလားအေးအခုလောကမှာကြည့်ရင်ကဲမိဘတွေအရင်နေသွားတယ်မိဘတွေမရှိတော့လို့ရှိရင်သာသမီလက်ထဲထားခဲ့တာမရှိဘူးလားအဲဥစဉ်တို့ဘုန်းကြီးရန်နေလဲဒီတိုင်းပဲပေါ့အခုဘုန်းကြီးရန်နေကြောင်းထိုင်နေကြတယ်အဲ့ဒီဘုန်းကြီးရန်ပြန်တော်မူသွားရင်သူ့ရဲ့အဲ့ဒီကြောင်းနေလို့နော်ဒီအရာတွေကိုသူနဲ့သက်ဆိုင်တဲ့ပုဂ္ဂိုလ်တွေစီလက်ထဲထားခဲ့တာမရှိဘူးလားအဲ့ဒါမျိုးလက်ဆင့်ကံလက်ဆင့်ကံပြီးတော့လွဲအပ်လွဲအပ်ပြီးတော့သွားကြတယ်။ဘုရားပရိနိဗ္ဗာန်စံတော့မယ်ဆိုတဲ့အခါကျတော့လေလူတော်တော်များများကစိတ်ဝင်စားကြတယ်နော်။စိတ်ဝင်စားတာကဒီသာသနာတော်ကြီးကိုဘသူလက်ထဲမှာထားခဲ့မလဲဆိုပြီးတော့စိတ်ဝင်စားတာ။အဲ့ဒီဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်စံတော့မယ်အချိန်လေးမှာသာသနာတော်မှာထိတ်ဆုံးဖြစ်တဲ့ဉာဏ်ပညာမှာအထက်မြတ်ဆုံးဖြစ်တဲ့ဘယ်ပုဂ္ဂိုလ်လဲအရှင်သာရိပုတ္တရာကိုရောမြတ်ဘုရားပရိနိဗ္ဗာန်စံဃာနည်းသူရှိသေးလားမရှိတော့ဘုရားပရိနိဗ္ဗာန်မစံငင်ကလေးကကြိုပြီးတော့ပရိနိဗ္ဗာန်စံသွားတယ်နောက်ဘုရားရဲ့နောက်ကနေရှင်သာရိပုတ္တရာအဲ့ဒီရဲ့နောက်ကတကူအရာမှာသို့သူတော်စင်များဘုရားပြီးရင်သူကအမြင့်ဆုံးပဲဘာလို့လဲအဲရှင်မမောကလံကိုရောမြတ်မရှိဘူးလားအဲ့ဒီရှင်မမောကလံကိုရောမြတ်ကလည်းပဲဘုရားပရိနိဗ္ဗာန်မစံခင်မှာပဲဘာဖြစ်သွားပရိနိဗ္ဗာန်စံသွားတယ်အဲ့လိုဆိုတော့ခေါင်းဆောင်ကြီးနှစ်ဦးတော့မရှိဘူးအဲ့ဒီအချိန်မှာအများလေးစားကြည်ညိုနေကြတာကဘယ်ပုဂ္ဂိုလ်တွေလဲလို့ပြောရင်ဒုသူတော်စင်များနာမည်ကြီးတဲ့အရှင်မဟာကတ္တပဘာလို့လဲလဲအရှင်မဟာကတ္တပเอชิกะရှင်သာရိပုတ္တရာနဲ့ရှင်မောကလံကိုရောမြတ်တို့ပြီးရင်အများရဲ့လေးစားခြင်းဖျားရဲ့เนาะအလေးပေးခြင်းကိုခံရတာဒီအရှင်မာကတ္တပကိုရောမြတ်ကြီးဘာလို့ရှင်မာကတ္တပကိုရောမြတ်ကြီးကိုဘုရားရှင်ကိုရောမြတ်ကဦးစားပေးတယ်လဲအလေးထားတယ်လဲလို့ပြောရင်အရှင်မာကတ္တပကိုရောမြတ်ကြီးသည်ဒုတင်73ပါလုံးကျင့်ပြောကြည့်ပါဒုတင်73ပါလုံးကျင့်တို့သူတော်သင်များဒုတင်ကျင့်နဲ့ကျင့်နဲ့နဲ့ကြားဦးတယ်မဟုတ်လားအေးဒုတင်ကျင့်နဲ့ဆိုတာကမူရင်းကဒုတင်ကပြောကြည့်ပါဒုတင်ကဒုတင်ဒုတင်လို့ပြောတယ်ဒုတင်ကသည်ခါတွက်တယ်လို့အဓိပ္ပာယ်ရဘာလို့အဓိပ္ပာယ်ရခါတွက်တယ်ခါတွက်တယ်ခါချတယ်နော်ကတ်လာတဲ့အရာကိုဘာလို့လဲခါချမကတ်အောင်မလုပ်တာလေခါချအဲ့ဒါကိုဒူတင်ကျင့်တာကဲဥပမာအဖြစ်အဲ့ဒီတွေကဒူတင်တစ်ခုကိုကြည့်လိုက်ရင်တိစီဝရိဒူတင်တဲ့ဗါတယ်လေတိစီဝရိဒူတင်တိစီဝရိဆိုတာတိစီဝရပြောတာတိသုံးစီဝရကသင်္ကန်းသုံးသင်္ကန်းဆိုတော့သင်္ကန်းသုံးတယ်သင်္ကန်းဘယ်နှစ်ထဲအေးသင်္ကန်းသုံးတယ်တိစီဝရဒုတင်ကိုဆောင်တဲ့ယဟန်တော်သည်သင်္ကန်း၃တယ်ပဲဝေ့ရတယ်ဘယ်နှစ်ထဲ၃တယ်ပဲဝေ့ရတယ်သွားလေရမှာအဲ့ဒီ၃တယ်ကိုအကုန်ဆောင်သွားနော်၃တယ်ကဒုသူတော်စင်များသိကြတယ်နှစ်ထပ်သင်္ကန်းကြီးသိတယ်မဟုတ်လားအေးအဲ့ဒီနှစ်ထပ်သင်္ကန်းကြီးရဲ့နောက်အပေါ်ကယုံတာပါလေဧကတိရဲ့အောက်ကဝိတ္တပါလေသင်္မာန်ရဲ့ဘယ်နှစ်ထဲလဲ၃တယ်နှစ်ထပ်သင်္ကန်းရဲ့ဧကတိရဲ့သင်္မာန်ရဲ့ပြောကြည့်ပါဦးပါတယ်လေ
အဲသင်္ကန်းဘဏ္ဍထဲလေသုံးတယ်အဲ့ဒါကိုတိစီဝရိတ်ပါတယ်လေတိစီဝရိတ်သင်္ကန်းသုံးတယ်အေးအဲ့ဒီတိစီဝရိတ်ဓုတင်ကိုဆောင်တဲ့ယဟန်တော်ဒီဒီသုံးတယ်နဲ့ပဲနေရတယ်ခုဦးဇင်းတို့ဘုန်းကြီးကျောင်းနေမှာကြည့်လိုက်ရင်သင်္ကန်းနေပုံနေတာမရှိဘူးလားအဲ့ဒါကတိစီဝရိတ်ဓုတင်မဆောင်ဘဲနဲ့လာသမျှသင်္ကန်းကိုအကုန်ဝတ်ပြစ်လို့အဲ့ဒါမျိုးဖြစ်သွားတာအေးဟိုယဟန်တော်မှာတော့သုံးတယ်တဲ့ဆိုတော့ဘာ리고ခါချတယ်လေပြောတော့နောက်ထပ်သင်္ကန်းအစ်စ်ကိုရခြင်းနဲ့လောဘကိုခါချဘာကိုခါချလောဘကိုခါချတယ်အဲ့ဒါမျိုးလောဘကိုခါချတာတယ်အဲ့ဒါကြောင့်မို့ဒီလိုယဟန်တည်လည်းပဲကြီးညိုဖို့မကောင်းလားအေးနောက်ပန္တုကူလိကဒုတင်ဆိုတာရှိသေးတယ်ပန္တုကူလိကဒုတင်ကိုဆောင်တဲ့ယဟန်ကြတော့ပန္တကူဒုတင်ဆိုတာကြားဦးတယ်မဟုတ်လားပန္တကူပြစ်တယ်ပန္တကူပြစ်တယ် ਨੇ ဒါမျိုးတွေလည်းမကြားဘူးလားအေးဒီနေရာမှာပန္တကူဆိုတာပန္တုဆိုတာဖုံမှုန့်ကိုပြောတယ်ဘာလို့ပြောဖုံမှုန့်ကိုပြောတာအေးဒီသင်္ကန်းဖြစ်မဲ့အရာမှာဖုံမှုန့်အလိမ့်လိမ့်နေကတ်ဘလို့ကြောင့်အလိမ့်လိမ့်ကတ်တယ်လဲပြောတော့ပန္တကူသင်္ကန်းတစ်ထည်လုံးမဲ့ယဟန်တော်သည်ဘယ်ဒီမှာသွားပြီးတော့အဲ့ဒီသင်္ကန်းဇကိုရှာရတယ်လဲပြောရင်အမိုက်ပုံတွေမှာရှာရတယ်ဘယ်မှာရှာရเออအမိုက်ပုံနေမှာသွားပြီးတော့ရှာရတယ်အဲ့ဒီအမိုက်ပုံနေမှာလူတွေကမဝစ်ချင်တော့လို့ပြစ်ထားတဲ့အဝိဇ္ဇတွေမရှိဘူးလားအဲ့ဒီအဝိဇ္ဇလေးတွေကစုပ်ပြဲနေတဲ့အရာတွေကနေကောင်းတာလေးကိုဓာလေးနဲ့လီးပြီးတော့ယူရအဲ့ဒါမျိုးယူပြီးတော့ကြောင်းမှာစုစုထားရတယ်အဲ့ဒီအမိုက်ပုံတွေကိုသွားပြီးတော့ရှာလို့မလောက်ရင်သုတ်တံမှာသွားရှာကြဘယ်မှာသွားရှာအေးသုတ်တံမှာသွားရှာသုတ်တံမှာလူတယောက်ဆုံးနေဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ပေါ်မှာအဝိဇ္ဇလွှမ်းပေးလိုက်တာမရှိဘူးလားအဲ့ဒါမျိုးပြစ်ထားတဲ့အဝိဇ္ဇလေးတွေရှိတယ်ဆိုရင်အဲ့ဒီရံကကောက်တယ်ကောက်ပြီးတော့အဲ့ဒီတစ်ထည်လုံးကကောင်းရင်တစ်ထည်လုံးကိုယူခဲ့တယ်တစ်ထည်လုံးမကောင်းဘူးဆိုရင်တော့ကောင်းတဲ့အပိုင်းစာလေးပဲဖြတ်ပြီးတော့အဲ့ဒီရံကယူခဲ့ရတယ်อยู่แก่ပြီးတော့เจ้ามาสุทาเอ้อน่ะမျိုးสุทาပြီးတော့သင်္ကန်းတစ်ထည်သာဖြစ်လောက်ပြီဆိုရင်အဲ့ဓာ ड़ी ကိုစနစ်တကျျော်ဖို့ျော်ဖို့ပြီးသွားလို့ရှင်ရင်အောက်မှာฉะပြီးတော့သင်္ကန်းပုံไก่อ่ะบ่รู้ว่าแหละသင်္ကန်းပုံไก่อ่ะเอ้သင်္ကန်းပုံอคันนี่คว่ไปเนาะอคันนี่คว่ไปတော့ไอ้นี่อสาเล่นี่โก่สะๆပြီးတော့อกုံฉุบอ่ะเด้အဲ့ဒါမျိုးချုပ်ပြီးတော့လို့လုံးဝပြီးရင်အယောင်တွေကအကြောင်းကြားတွေပါနေတယ်ဆိုရင်အဲ့ဒါကိုအညိုယောင်ရအောင်တစ်ခေါက်ကိုခွာတယ်ဘာလို့ခွာလဲ။အဲတစ်ခေါက်ကိုခွာပြီးတော့အဲ့ဒီတစ်ခေါက်ကိုနော်ဒီဘက်ကအိုးရဲကိုထက်ရေထက်ပြီးရင်ဘာလုပ်လဲ။အဲပြုတ်လိုက်တယ်ပြုတ်ပြီးတော့အဲ့ဒီကရတဲ့အရေနဲ့ဆိုးရအဲ့ဒါမျိုးဆိုးတယ်ဆိုရင်အဲ့ဒါဘာသင်္ကန်းဖြစ်သွားပန္တကူသင်္ကန်းတစ်ထည်ဖြစ်ဖို့လွယ်ရလားမလွယ်ပါဘူး။အေးတစ်ထည်ဖြစ်ဖို့မလွယ်ဘူး။အဲ့ဒါရာမျိုးဆောင်တဲ့ယဟန်ကိုပန္တုကူလိကဒုတင်ဆောင်ယဟန်တဲ့။ဘာယဟန်။ပန္တုကူလိကဒုတင်ဆောင်တဲ့ယဟန်ဒီယဟန်တွေလည်းပဲကြီးညိုဖို့မကောင်းဘူးလား။မကောင်းပါဘူး။အေးအဲ့ဒါမျိုးယဟန်တွေဒုသူရောစင်များရှိတယ်။နောက်မနေ့ကပြောပြတယ်။နောသုတ်တန်ဒုတင်ဆိုရင်သောတာနိကဒုတင်တဲ့။ဘာတယ်လဲ။သောတာနိကဒုတင်အေးသောတာနိကဒုတင်ကြတော့သုတ်တံမှာဒုတင်ဆောင်တဲ့ယဟန်ကြတော့သာသနာနာတတ်တတ်ရဲ့ရဲ့နေခြင်းနဲ့လောဘတဏ္ဏဆန္ဒလေးတွေကိုခါချဟုတ်တယ်မဟုတ်လားအေးခုနကတော့ပန္တကူသင်္ကန်းကလည်းဒီတိုင်းပဲပေါ့အစ်စ်လှလှပါပါကိုလိုခြင်းနဲ့လောဘကိုမလုပ်တာလဲခါချပြီးတော့အဲ့ဒါမျိုးကျင့်ကြံတာအဲ့ဒါမျိုးဒုသူရောစင်များစုပေါင်းရင်အဲ့ဒီကျင့်စဉ်ဟာ73မျိုးတိရှိဘယ်နှမျိုးအဲအဲ့ဒီ73မျိုးဒုသူရောစင်များဒီခေတ်ထဲမှာကျင့်နေတဲ့ယန်းတွေရှိသလားမရှိဘူးလားရှိသလားမရှိဘူးလားရှိတယ်ဒုသူရောစင်များခုရန်ကုန်ကိုသွားတော့အဲ့ဒီနားမှာကြောက်နော်ကြောက်တကားအဲ့ဒီမြို့နယ်တွေရောက်သွားရင်အဲ့ဒီနားမှာကျွန်းကုန်တော်ရဆိုတာရှိတယ်ဘာတော်ရအဲကျုံကုန်တော်ရဆိုတဲ့အဲ့ဒီတိုက်ရှိတယ်ဆရာတော်ကြီးက80ကျော်ပြီပေါ့နော်အ
ဲ80အသက်80ကျော်ပြီတစ်လျှောက်လုံးအဲ့ဒီဆရာတော်ကြီးဒီအဲ့ဒီဒုတင်အကျင့်တွေကျင့်တယ်ခုဦးဇင်းတို့အဲ့ဒီသွားပြီးတော့တရားဟောလို့အဲ့ဒီဆရာတော်ကြီးကပင့်လို့အဲ့ဒီကျောင်းတိုက်မှာသွားပြီးတော့တရားဟောဟောတာဟောရတယ်ဦးဇင်းတို့ကြောကိုချမ်းနေတယ်နော်ဆရာတော်ကြီးကိုယ်တိုင်ကနေပြီးတော့ဒီလိုနေရာလေးမှာခုံလေးချပြီးတော့ဆရာတော်ကြီးကသိချနာတယ်နော်အဲ့ဒါ3ရက်ပေါ့ဦးဇင်းတို့ကအဲ့ဒီကိုပင့်ပြီးတော့နော်တရားဟောပြောပြတာပေးပါဆိုတော့အဲ့ဒါဆရာတော်ကြီးကထိုင်ပြီးတော့နာနောက်ဆုံးရက်ရောက်တဲ့အခါကျတော့ဆရာတော်ကြီးကဘာလုပ်တုံဆိုတော့ကြိုပြီးတော့ထသွားပြီးတော့အောက်ကနေပြီးတော့စောင်းခဏချွတ်ပြီးတော့သင်္ကန်းတစ်စုံကိုတည်တည်ချာချာလှူရှင်မယားဒီသင်္ကန်းကိုဝိယုံသုံးဆောင်ပြီးတော့သာသနာပြုလုပ်ငန်းတွေကိုရှင်မယားဒီသင်္ကန်းကိုဝတ်ပြီးတော့သာသနာပြုလုပ်ငန်းတွေလုပ်ပါဗျာဆိုပြီးတော့အဲ့ဒါမျိုးလူတန်းလိုက်တယ်အလူသာခန်းလာရတယ်ကြောကတော့ခက်ချမ်းချမ်းဟုတ်လားနော်ဘာလို့လဲဆိုတော့အဆင့်တွေကအမြင့်ကြီးသူတို့ကျင့်နေတာအဲ့ဒီနေရာမှာကြီးလိုက်ရင်အဘောကတိကဒုတင်ဆိုရင်ကျောင်းဆောင်ထဲမှာမနေဘူးအပြင်မှာထွက်နေတာမျိုးအဲ့ဒါမျိုးသင်္ကန်းလေးတွေနဲ့တင်လှုပ်ထားပြီးတော့အဲ့ဒီမှာကျောင်းဆောင်တွေလည်းတန်းစီပြီးတော့အဲ့ဒီမှာကျင့်နေကြတဲ့နံပုဂ္ဂိုလ်တွေတော်တော်များများကိုဦးဇင်းတို့အဲ့ဒီကြောင်းတိုင်းမှာတွေ့တယ်။ဆရာတော်ကြီးနဲ့စကားပြောကြည့်တဲ့အခါကျတော့တပည့်တော်ကငကူကအဆောက်အဦတွေကိုတစ်ခုမှလက်မခံဘူးခင်ဗျာ။တပည့်တော်လာပြီးတော့ကြောင်းဆောက်ခြင်းနဲ့လို့ပြောရင်မဆောက်နဲ့ကျန်တဲ့နေရာသာသွားဆောက်။ငါကြောင်းမှလာမဆောက်နဲ့။ငါကတော့ဒီမှာပဲနေတယ်ဆိုတစ်ပင်ရင်လို့ရုက္ခမဒုတင်ဆိုတစ်ပင်ရင်မှနေရနော်။အဲ့ဒါမျိုးတွေလက်ပတ်ပြီးတော့ပဲဆရာတော်ကြီးကသတင်းသုံးတာဆိုသူထဲမှာကြောင်းလက်မခံဘူး။ဒါပေမဲ့တတ်တော်ကတော့အခုကြီးလာတဲ့အခါကျတော့အသက်ကသိပ်ကြီးတော့သိပ်ပြီးတော့နော်။သွားတော့လာလာလဲသိပ်ပြီးတော့မသွားနိုင်တော့အဲ့ဒီအချိန်မှာကြောင်းလက်ခံလိုက်တဲ့အတွက်ကြောင့်ဦးဇင်းတို့သွားတော့အဲ့ဒီတော်ကြီးဆရာတော်နေတာနဲ့အဲ့ဒီရွာနဲ့ဆိုတော်တော်ဝေးတာပေါ့တော်တယ်နော်။အဲ့ဒီတော်တဲ့မှာကအဲ့ဒီကျုံကုံတော်ရမှာသွားကြည့်ရင်ဆောက်ဦးတွေအကုန်ပြေးပြီးတော့အဲ့ဒါနှစ်အနည်းငယ်တွင်းနေတယ်အကုန်ပြည့်သွားပြီးဝိုင်းဆောက်ကြတယ်အဲအဲ့ဒါမျိုးဖြစ်လို့ဒါတရားပွဲတွေဘာတွေဖြစ်တာဆရာတော်ကြီးကငကိုကသူ့ဘာသာသူပဲနေတယ်တဲ့အဲ့ဒါဆရာတော်ကြီးနဲ့စကားပြောကြည့်တော့အရှင်မယားတပည့်တော်ကတော့အရှင်မယားအခုဘယ်နှမျိုးလောက်အဲ့ဒါဆောက်တည်ပါတယ်လေဖရာပါဖရာဆိုတော့တော်နဲ့မပြောဘူးအဲ့ဒါကို10မျိုးဒါဦးဇင်းတို့ခံမှန်းရတာ10မျိုးသူ့ဆရာရှိတယ်တဲ့ရှင်မယားသွားအောင်မလားအဲ့ဒါမျိုးပြောပြီးတော့ဆရာတော်ကြီးသူ့ရဲ့ဆရာဖြစ်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါမျိုးပရိသတ်နဲ့ပါမနေတော့ဟိုတောင်ထဲမှာပါဗျာလက်ညှိုးထိုးပြီးတော့အဲ့ဒါပြဟိုတောအုပ်ထဲမှာရှင်မယားတပည့်တော်ဆရာနေတယ်တပည့်တော်ဆရာကတော့ပန္နကူဒုတင်73မျိုးလုံးဆောင်းတယ်တဲ့ဘယ်နှမျိုးလုံး73မျိုးလုံးဆောင်းတယ်အဲ့ဒါကြောင့်မို့ဒုသူရောစင်များစပေးများမှာတွေ့ရတဲ့ဒုတင်ဆိုတာဒီနေ့ခေတ်ဒီနေ့ခါတန်ဃာတွေလည်းပဲကျင့်သုံးနေတာရှိတယ်လို့လက်ခံဖို့နားလည်ဖို့ကြီးညိုတတ်ဖို့လိုသလားမလိုဘူးလားအေးအဲ့ဒါမျိုးသံဃာတွေတို့သူတော်စင်များရှိတယ်ဟိုယမဲသင်္ဘတ်မှာပြန်တော်မူသွားတဲ့သံဃာတစ်ပါးဆိုရင်ကျောင်းနေနဲ့ယမဲသင်္ဘတ်ကလည်းတို့သူတော်စင်များအဲ့ဒါမျိုးတော့ရကြောင်းတော်တော်များများရှိတယ်အဲ့ဒီပုဂ္ဂိုလ်ကျတော့အဲ့ဒီဆရာတော်ကျတော့ခါတိုင်းမှာတော့ဆုံးခံကြွကြွလာတယ်နောက်ဆရာတော်ဆုံးကမကြွတော့ခยีထွက်တယ်ပဲလူတွေကချင်းနေကြတယ်။ဒါပေမဲ့သွားပြီးတော့နော်တော်တော်ကြာမှကြိလိုက်တဲ့အခါကျတော့ဘာပဲတွေ့တော့ဆိုတော့ရှေ့နှမ်းမှာသပိတ်လေးချပြီးတော့သင်္ကန်းလေးခေါင်းအုံးပြီးတော့အဲ့ဒီမှာစောင်းစောင်းလေးနဲ့အဲ့ဒီမှာပြန်တော်မူနေတာကိုသူတို့သွားပြီးတော့တွေ့ရ။အဲ့ဒါမျိုးဆရာတော်တန်ဃာတော်တွေလည်းပဲလောကမှာမရှိဘူးလား။အဲ့ဒီပုဂ္ဂိုလ်မျိုးကြတော့ပုဂ္ဂိုလ်နဲ့ဓမ္မသူတို့ဒီဘာကိုအားကိုးပြီးနေတာလဲဓမ္မကိုအားကိုးပြီးတော့နေတာဓမ္မကိုအားကိုးပြီးတော့ကုဘဝကိုလွတ်လန်းကျွလန်းရအောင်ရှာတာပြောကြည့်ပါလွတ်လန်းကျွလန်းရအောင်ရှာအေးဒုလောကထဲမှာဒီလောက်ဆရာတော်ကြီးတွေလောက်ဦးဇင်းတို့မလုံနိုင်သေးပေမဲ့ကိုယ့်ကိုယ်ကိုတော့တက်နိုင်တယ်များလောဘနည်းနိုင်တယ်များနည်းအောင်ဒေါသနည်းနိုင်တယ်များနည်းအောင်မမာနနည်းနိုင်တယ်များနည်းအောင်လူရောဘုံကြီးရောနေလို့မရဘူးလားအဲ့ဒါမျိုးလေးတွေဖြစ်အောင်တို့သူတော်စင်များတရားတွေကိုများများလိုက်စားပေးဖို့မလိုဘူးလားအေးတရားရှာရင်တရားကိုသာရှာပုဂ္ဂိုလ်မရှာနဲ့ဘာမရှာနဲ့
ပုဂ္ဂိုလ်မရှာနဲ့အေးပုဂ္ဂိုလ်ကိုရှာမိလို့ရှင်ရဲ့အဲ့ဒီပုဂ္ဂိုလ်ကိုအကြီးညိုတွေလွန်ပြီးတော့တရားပြောက်ပြီးတော့ပုဂ္ဂိုလ်ဘက်ကိုပါသွားတဲ့တဲ့ဗုဒ္ဓရဲ့လက်ထက်ကတပါးရှိတယ်အများသိပြီသားဝက္ကလိမထေတဲ့ဘာမထေဝက္ကလိမထေအကြောင်းကြားဘူးတယ်မဟုတ်လားအေးဝက္ကလိမထေဆိုတာရှိတယ်ဝက္ကလိမထေကလူသားရဲ့ဘဝနော်အမျိုးသားတယောက်ဘဝနဲ့ဘုရားရှင်ကိုတော်မြတ်ဟောတဲ့တရားတွေကိုလိုက်လိုက်ပြီးတော့နားတယ်အဲ့ဒါမျိုးလိုက်လိုက်ပြီးတော့နားတော့ဘုရားရှင်ကိုတော်မြတ်ကတော့အများသိတဲ့အတိုင်းဒုသူတော်စင်မြတ်လက္ခဏာတော်ကြီး32ပါးလက္ခဏာတော်ငယ်က80အဲ့ဒါမျိုးတွေနဲ့ပြည့်စုံနေတဲ့ဘုရားဆိုတော့ချွေယွင်းချက်ရှိရလားအရင်မောင်းကြီးကြည့်လိုက်ရင်လည်းဘုရားရှင်ကိုရောမြတ်ကြီးထောင်တော်မောင်းမောင်းနော်နှစ်ဖူးပြင်ကြည့်လဲကြည်ညိုစရာအပြည့်နဲ့ညခုံမွေးတွေကြည့်လိုက်ရင်လည်းကြည်ညိုစရာအပြည့်နဲ့အဲဆဲဒီဘက်ကဘုရားရှင်ကိုရောမြတ်ရဲ့ကျန်ရင်လက္ခဏာလက်တော်တွေပဲကြည့်ကြည့်ဘယ်ပဲကြည့်ကြည့်အရာရာသည်အကုသို့ကင်းတဲ့ပုဂ္ဂိုလ်ရဲ့နော်အသွင်သဏ္ဍာန်သည်လုံးဝကိုအကုန်ပြည့်စုံနေဘယ်နေရာကြည့်ကြည့်ဘုရားသည်ကြည်ညိုပွဲဖြစ်ဘာဖြစ်နေလဲကြီးညိုပဲဖြစ်နေတယ်အဲ့ဒါကိုဝက္ကလိလောင်းလေရာဖြစ်တဲ့အမျိုးသားကတရားနာရင်လည်းသူကြည့်တယ်တော်တော်ကြီးညိုဖို့ကောင်းတဲ့ဘုရားပဲတော်တော်ကြီးညိုစရာကောင်းတာလေလူထဲမှာတော့ဒီလောက်တပ်ပယ်တဲ့ပုဂ္ဂိုလ်ရှိမှမထင်ဘူးဆိုပြီးတော့သူစပြီးတော့တွေးလိုက်တဲ့အခါမှာဘုရားရဲ့တရားကောင်းနေမရောက်ဖဲနဲ့ပုဂ္ဂိုလ်ပဲကောင်းနေရောက်ဓမ္မမရောက်ဖဲပုဂ္ဂိုလ်ရောက်သွားတယ်ပြောကြည့်ပါအေးဓမ္မမရောက်ဖဲနဲ့ပုဂ္ဂိုလ်ရောက်သွားတယ်ဒီခေတ်သေးလည်းပဲအဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေဖြစ်ပြီးတော့တခါတလေဆက်ဆက်ထိမခံဒါမျိုးတွေမရှိဘူးလားကိုယ့်ရဲ့ဆရာဖြစ်တဲ့ပုဂ္ဂိုလ်ကကြတဲ့တရားလွဲနေရင်တောင်းမှကိုယ့်ရဲ့ဒီတရားလေးတွေကိုကြထားတဲ့တန်ရောစင်နဲ့မှားမှားမှန်မှန်တို့ဆရာတော့မထိနဲ့ဆိုပြီးတော့ဓမ္မမှားနေတာတောင်မှပုဂ္ဂိုလ်ကြောင့်လို့တို့သူတော်စင်များပုဂ္ဂိုလ်နောက်လိုက်သွားတာတွေမရှိဘူးလားအေးအဲ့ဒါမျိုးကိုးကွယ်မှုမဖြစ်ဖို့အရေးကြီးသလားမကြီးဘူးလားအဲ့ဒါမျိုးကိုးကွယ်မှုမဖြစ်စေနဲ့အဲ့ဒါမျိုးကိုးကွယ်မှုဖြစ်ရင်တို့သူတော်စင်များဆရာလွဲပြီဆိုလို့ရှင်ရင်အဲ့ဒါဘာဖြစ်တယ်လို့ဆိုရင်ဟိုးစာစုအတိုင်းပဲပေါ့နော်နဖူပွန်းနဲ့ပါတယ်တော့ဒူပွန်းခံကကိုးွယ်ပါလေဆရာလွဲကငရဲအပယ်အမြင့်တွဲဝုန်ွယ်ရှီလျာရာနော်အဲ့ဒါမျိုးဖြစ်တတ်တယ်ဘာပွန်းတာလဲလေနဖူပွန်းတာနဲ့ဒူပွန်းတာပဲအဖတ်တယ်မယ်အေးဘာသာတရားတွေကိုကြည့်လိုက်ရင်တော်တော်များများကတော့ဝစ်ချရတာပဲများဟုတ်တယ်မို့လားဝိချရရတဲ့ဘာသာကြီးတယ်ဒုတုရတယ်နော်ပြီးသွားလို့ရှင်နဖူးပြင်နဲ့ဒီဘက်ကနော်အောက်ကမြေပြင်ဓမ္မမွေတမန်တလင်းတခုခုနဲ့ထိရတာမရှိဘူးလားအဲ့ဒါမျိုးနဲ့ဂုံဂုံပြီးဝိချရရတယ်အဲ့ဒါမျိုးဝိချရတာကဘာသာတရားကမှန်နေရင်ကိစ္စမရှိဘူးလွဲနေတယ်ဆိုရင်တော့အဲ့ဒါမျိုးဝိချရတာဒီနဖူးပဲပွန်းနိုင်မယ်တဲ့ဘာပဲပွန်းเออดูก็ออกก็ตกท่าได้ด้วยจ้ะดูเบป้นเลยมั้ยเตตันตระวุชีดล่ะไม่ชีหูล่ะเอ๊ะไอ้น่ะเจ้าหมูโดตุรเซียนเมียปุคคุเนี่ยธรรมะเบ็ดไล่ยามเลยธรรมะบักก็ไล่ยามคู่วักกลิล้องเลยอ่ะลั่นลွယ်နေတယ်พญาเยเตียาကိုជីညိုတာမဟုတ်ဘူးพญาเยตวินเปียนကိုជីညိုတာဘာကိုជីညိုတာพญาเยตวินเปียนเออพุทธะสอพีเออรันส์ကိုပဲជីညိုတယ်ဖះရဲ့တွင်ပြင်းနေကိုပဲជីညိုတယ်အဲ့ဒီအတွင်ပြင်းလှလွန်းလို့ချောလွန်းလို့ဖះကိုအဲ့ဒါမျိုးជីညိုတယ်အဲ့ဒါမျိုးជីညိုပြီးတော့သူစဉ်းစားတယ်ဒီတရားဝဲပြီးရင်ငါကပြန်ရမယ်အဲ့လို့ဆိုတဏှာကြီးဖြစ်သွားလိမ့်အဲ့လို့ဆိုတော့ဖះကိုအမြဲတမ်းကြည့်နေအောင်ငါသင်္ကန်းဝိတ္တကောင်းတယ်တဲ့ဘာဝိတ္တကောင်းအေးသင်္ကန်းဝိတ္တကောင်းတယ်ဆိုပြီးတော့အဲ့ဒါနောက်ပိုင်းမှာဝက္ကလိဘာဖြစ်လာလဲအဲသာသနာ့ဘောင်ကိုရောက်လာတယ်သင်္ကန်းဝိတ္တလာတယ်အဲ့ဒါမျိုးသင်္ကန်းဝိတ္တဘုရားရှင်ကိုရောမြတ်နဲ့ပို့ပြီးတော့နီးနီးဆက်ဆက်မနေရဘူးလား
အဲ့လိုမျိုးကြောင်းမှာတရင်သုံးလည်းပဲသူဟာကတရားမလုပ်ဘူးဘာပဲလုပ်တုံးဆိုရင်ဖျားပဲထိုင်ထိုင်ပြီးတော့ကြည်နေတယ်ဘာပဲထိုင်ထိုင်ကြည်ဖျားပဲထိုင်ထိုင်ပြီးတော့ကြည်အဲ့ဒီပုံစံမျိုးနော်ဖြစ်နေအဲ့လိုမျိုးဆိုတော့တဖြည်းဖြည်းနဲ့သူနေတာကိုဘုရားရှင်ကိုရောမြတ်ကသိတယ်ဒီပုဂ္ဂိုလ်ဟာတရားရှာရမယ်စားပုဂ္ဂိုလ်ကိုရှာပုဂ္ဂိုလ်ကိုကိုယ်ွယ်နေတာပဲလို့အဲ့ဒါမျိုးနားလည်ပါတယ်အဲ့ဒါမျိုးနားလည်တဲ့အတွက်ကြောင့်မို့ဘုရားရှင်ကိုရောမြတ်ကသို့သူတော်စင်များနောက်ပိုင်းမှာသူ့နေရာကမောင်းထုတ်တာမရှိဘူးလားအေးသူ့နေရာကနေပြီးတော့မောင်းထုတ်တယ်အေးဖြစ်သားဝက်ကလေးအပုပ်ကောင်ဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကိုသင်ကြည့်နေလို့ဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ဒါကြောင့်မို့တကယ်တမ်းမင်းကြည့်ရမှာကယောဓမ္မံပတ္တိသောမံပတ္တိပြောကြည့်ပါယောဓမ္မံပတ္တိသောမံပတ္တိယောအကျင့်ပုဂ္ဂိုလ်သည်ဓမ္မံတရားကိုပတ္တိသိမြင်၏သောထိုဓမ္မကိုသိမြင်တဲ့ပုဂ္ဂိုလ်သည်မံငါဖျားကိုပတ္တိမြင်လေမြည်တယ်တဲ့ဘာကိုမြင်မှဖျားကိုမြင်တာတရားကိုမြင်မှဖျားကိုမြင်တာပြောကြည့်ပါတရားကိုမြင်မှဖရားကိုမြင်တာဖရားကြည့်တဲ့မြင်နေုံနဲ့တရားမြင်တာဟုတ်ရဲ့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များလည်းပဲတရားတွေကိုဖရားရဲ့တရားတော်တွေကိုနှလုံးသားထဲမှာချဲ့ပြီးတော့ကြကြနန္ဒနော်ကြိုးစားအထုတ်ဖို့မလိုဘူးလားအေးအဲ့ဒီနေရာလေးကြည့်လိုက်ရင်ကိုကဖရားရှင်ကိုတော်မြတ်သည်ပုဂ္ဂိုလ်နဲ့ဓမ္မဘာကိုဥစားပေးဓမ္မကိုသာဥစားပေးတာအဲ့ဒါကြောင့်မို့ဘုရားပရိနိဗ္ဗာန်စံတဲ့အခါကျတော့လည်းပဲတို့သူတော်စင်များသွားပြီးတော့ကြည်လိုက်လို့ရှင်ရင်ပုဂ္ဂိုလ်ကိုလွှဲအပ်တာရှိရလားအေးအများကထင်နေတာကရှင်မာကတ္တပကြီးကိုလွှဲလိမ့်မယ်လို့ထင်ထားတယ်ဒါပေမဲ့ရှင်မာကတ္တပကိုလည်းငါရဲ့သာသနာတော်မှာသင်သည်တာဝန်အရှိဆုံးပုဂ္ဂိုလ်အဲ့ဒါကြောင့်သင်ကိုငါဒီတရားတွေအကုန်လွှဲခဲ့တယ်လို့ဒါမျိုးလွှဲရလားမလွယ်ဘူးကဲအဲ့လိုဆိုနောက်ထပ်နာမည်ကြီးတစ်ပါးရှိသေးတယ်ဘယ်တစ်ပါးလဲရှင်အာနန္ဒာဘယ်သူတည်းလဲရှင်အာနန္ဒာရှင်အာနန္ဒာကိုရောမြတ်သည်ဖျားနဲ့ဘလို့တော်ဆက်တာလဲညီကိုဝန်ခွဲတော်ဆက်တယ်အဲ့ဒီလိုတော်ဆက်တဲ့ပြင်ဖျားနဲ့ဖွားဘတ်တော်ဘာလဲလဲဖွားဘတ်တော်ဖွားဘတ်တော်ဆိုတာဘာပြောတာလဲတဏီထဲမှာမွေးဖွားကြတာဖျားနဲ့ဖွားဘတ်တော်တွေသိတယ်မို့လားဘယ်နှဦးရှိလဲခုနှစ်ဦးရှိတယ်ပါတယ်လေအာဘောကာယသံရွှေကံပြောကြည့်ပါဦးပါတယ်လေအာဘောကာယသံရွှေကံပြောကြည့်ပါဦးတစ်ခေါက်လောက်အာဘောကာယသံရွှေကံအဲ့ဒါမှတ်ရဘဘခွန်တဲ့အာဆိုတာဘုသူပြောတာအဲရှင်အာနန္ဒာကိုပြောတာဘောကဘောရိပင်အာဘောကာကာကကာလူတာယီအမတ်ဟုတ်တယ်မို့လားနောက်တစ်ခုကအာဘောကာယယကယတော်ရယာသံသန္ဒအဲဟုတ်လားသန္ဒပါတယ်လေအမတ်နောက်တစ်ခုကသန္ဒပြီးတော့ဆန်ရွှေတဲ့ရွှေအိုကြီးလေးလုံးကံဆိုတော့အဲကံဆိုတော့ကန္တကမြင်ပြောတာဟုတ်တယ်မို့လားအဲကန္တကမြင်လူတော့သွားမလုံနဲ့ဟုတ်တယ်မို့လားကန္တကမြင်အဲ့ဒါပေါင်းလိုက်ရင်ဘယ်နှဦးလဲအဲအဲ့ဒီတည်းမှလည်းအပါဝင်ဖြစ်တယ်ဘုရားရှင်ကိုတော်မြတ်ကိုလည်းပဲတလျှောက်လုံးစောင့်ရှောက်ခဲ့တာအနီးကပြုစုတာတတန်း25နှစ်ဘယ်နှစ်25နှစ်အဲ့လိုဆိုတော့စဉ်းစားပြီးတော့ကြည့်လိုက်25နှစ်ပြုစုတဲ့နေရာမှာလည်းပဲရှင်အနန္ဒကိုရောမြတ်အကြောင်းဥစဉ်တို့ဟောထားတာတွေဖွေရှိပြီးသားကြီးညိုစရာတော်တော်လေးပဲကောင်းတယ်ပေါ့နော်ရှင်အနန္ဒကိုရောမြတ်ဒီနာမည်လေးကလည်းပဲကြီးညိုဖို့ကောင်းတယ်လို့စိတ်ထားလေးကလည်းပဲကြီးညိုဖို့မကောင်းလားဘုရားကိုပြုစုတဲ့နေရာမှာလဲသူမတူအောင်ပြုစုတယ်ညာဘက်ဘုရားရှင်ကိုရောမြတ်ကနော်သရင်သုံးကျင်းဆက်ပြီးဆိုလို့ရှိရင်အန္တရာယ်မရှိအောင်ညာဘက်မှာမိတို့ကြီးထုံးပြီးတော့နော်အဲ့ဒါခဏခဏထထပြီးတော့ကြည်တယ်ပပလည်းကဏကုရီတိုက်တော်မှာလှဲ့လှဲ့ပြီးတော့အန္တရာယ်ဘာရှိတယ်လဲဘာဖြစ်တယ်လဲဘလို့ဖြစ်တယ်လဲဖျားဘာလို့တယ်လဲ
အဲမနှခင်လင်းလာရင်လည်းပဲရေဘူးရေအေးအစင်းစင်းလောက်ထားတယ်ရှင်မရရေအေးကြိုက်ပါသလားဗျာရေဘူးကြိုက်ပါသလားဗျာအစင်းစင်းကြည့်တယ်တကယ်ကိုပြုစုထားတာနော်အဲ့ဒါရှင်အနန္ဒာရဲ့ဘဝထုတ်ပတ်တိမှာဦးဇင်းတို့ပြောထားတာရှိတယ်အဲ့ဒီမှာသွားပြီးတော့အကျေနာကြားလို့ရတယ်ပေါ့နည်းကြီးညိုဖို့ကောင်းတယ်သူအဲ့ဒီထဲမှာပိုပြီးကြီးညိုစရာကောင်းတာလေးတခုကဘာလဲပြောရင်ရှင်အနန္ဒာကိုရောမြတ်ကဘုရားကိုရှောက်ထားတာရှိတယ်အရှင်ဘုရားဟောတဲ့တရားတတိတော်မပါပဲနဲ့ရှင်ဘုရားတရားဟောခဲ့ရင်ကြောင်းကိုပြန်ရောက်ရင်တစ်ခေါက်ပြန်ဟောရမယ်တဲ့နော်သူမပါပဲနဲ့တရားဟောခဲ့တယ်ဆိုရင်ကြောင်းရောက်ရင်ဘာလုပ်ရလဲအဲတစ်ခေါက်ပြန်ပြီးတော့ဟောပြပါလို့ဘုရားကရှင်အနန္ဒမပါပဲနဲ့တပါးလဲကြွသွားလိုက်ရင်အဲ့ဒါရောက်လာတာနဲ့ဘာပြန်ဟောလဲတရားကိုပြန်ဟောအဲ့လိုဆိုတော့သူ့ရဲ့ memory အားကလည်းကောင်းတဲ့အတွက်ကြောင့်မို့အကုန်လုံးကို record လုပ်ထားတယ်မှတ်တမ်းအကုန်ရှိဘယ်တရားဆိုဘယ်မျိုးမှာဟောတယ်ဘယ်သူ့ကိုအကြောင်းပြုပြီးဟောတယ်အေးတရားရဲ့အချင်းချုပ်ကဘာဖြစ်တယ်အဲ့ဒါတွေကိုအကုန်လုံးသူ့မှာစာအုပ်မပါဘဲနဲ့ကိုကတကယ်မှတ်တမ်းအပြည့်စုံရှိတာအဲ့လိုဆိုတော့ဘုရားပရိနိဗ္ဗာန်စံပြီးသွားတဲ့နောက်မှာရှင်အနန္ဒကိုရောမြတ်ကိုလည်းလွှဲအပ်ဖို့မကောင်းဘူးလားလွဲရလားမလွဲဘူးအဲ့ဒါဘာလဲလို့ပြောရင်ဓမ္မဘုရားဆရာဖြစ်နေထားခဲ့တယ်ပြောကြည့်ပါဓမ္မဘုရားဆရာဖြစ်နေထားခဲ့တယ်အေးဓမ္မကိုဆရာဖြစ်နေထားခဲ့တယ်ခုဒီမှာကြည့်လိုက်တဲ့အခါကျတော့ဝက္ကလိမထေကျတော့အဲ့ဒါမျိုးကြက်ကြက်နန်းနာဓမ္မကိုတည်တည်ချာချာနားမလည်သေးတဲ့အတွက်ကြောင့်မို့ဘာကိုသူကစွဲနေလဲပုဂ္ဂိုလ်ကိုဇွဲနေတယ်အဲ့ဒါကြောင့်ဝက္ကလိဇွဲနေတာမှန်တယ်တို့သူတော်စင်တို့မဇွဲဖို့လိုတယ်ပေါ့ဟုတ်တယ်မို့လားအေးအဲ့ဒါမျိုးမဇွဲပဲနဲ့ခုဒီမှာကြည့်လိုက်တဲ့အခါဘုရားကသဘောပေါက်တယ်အဲ့ဒါကြောင့်ဒီလိုအပုပ်ကောင်ဖြစ်တဲ့ခန္ဓာကိုယ်ကြီးမင်းကြည့်နေလို့ကိုယ်ွယ်နေလို့ဘာအကျိုးရှိမှလဲအေးတကယ်တမ်းကတော့ယောဓမ္မံပတ္တတိသောမံပတ္တတိတရားမြင်မှငါ့ကိုမြင်တာငါ့ကိုမြင်ယုံနဲ့ဘာမှမမြင်ဘူးလဲတရားမြင်သူလို့မင်းကိုပြောလို့မရဘူးဆိုပြီးတော့ဝါသုကဏီရောက်တဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကဝက္ကလိကိုကြောင်းမှာဝါသုခွင့်မပြုတော့ဘူးကြောင်းကနေပြီးတော့ထုတ်လိုက်တယ်မင်းဒီကြောင်းမှာဝါမဆိုတော့နဲ့မင်းသင့်တော်တဲ့နေရာမှာသွားပြီးတော့ဝါဆိုတော့မင်းဒီမှာနေဘာတရားမှလည်းရမအောင်မင်းဒီတိုင်းပဲထိုင်ထိုင်ပြီးတော့ကြည်နေတယ်ဆိုပြီးတော့အဲ့ဒါနဲ့ထုတ်လိုက်တော့ဝက္ကလိကစိတ်ပြက်လက်ပြက်နဲ့ဘုရားငါ့ကိုဒီလိုပြောတယ်ငါ့ကိုကြောင်းကနေပြီးတော့ထုတ်လိုက်တယ်အဲ့လိုဆိုတော့ဝါတွင်ဆိုတော့3လကြီး3လတောင်မှဘုရားကိုမြင်ရမှမဟုတ်တော့ဘူးဆိုပြီးတော့စိတ်ပြက်လက်ပြက်နဲ့အဲ့ဒါဝက္ကလိကဘယ်ကိုသွားတော့ဆိုတော့ဂိတ်စကုတ်တောင်ပေါ်တက်သွားတယ်တဲ့ဘယ်တောင်ပေါ်အဲဂိတ်စကုတ်တောင်ပေါ်ကိုတက်သွားပြီးတော့အဲ့ဒီတောင်ပေါ်ကနေပြီးတော့ဘုရားကိုမဖူးတွေ့ရမယ့်အတူတူကတော့ငါတော့အသက်မရှင်တော့ဘူးဆိုပြီးတော့အဲ့ဒီဘော်ကနေပြီးတော့ဘာလုပ်ဖို့ချိန်နေလဲပြောတော့အောက်ကိုခုံချပြီးတော့သူ့ကိုယ်သူတတ်သေးဖို့ရအဲ့ဒီမှာပြင်ဆင်နေတယ်အဲ့ဒါကိုဘုရားရှင်ကိုယ်တော်မြတ်ကကြောင်းတော်ကနေပြီးတော့တွေးပြီးတော့ရောင်ကြီးတော်လွတ်ပြီးတယ်တဲ့ဘာလွတ်တာပြောကြည့်ပါဦးဘာလွတ်တာလဲအဲရောင်ကြီးတော်လွတ်ပြီးတယ်အဲ့ဒီရောင်ကြီးတော်ကိုတွေ့ပြီးတော့ဘုရားကနေဝက္ကလိကိုပြောတယ်ဟုတ်လားချက်သားဝက္ကလိဒီကိုလာခဲ့ချက်သားဝက္ကလိဒီကိုလာခဲ့လို့အဲ့ဒီအသံလည်းပဲကြားလိုက်ရောသိပ်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဘုရားကငါ့ကိုပြန်ခေါ်တယ်ဘုရားကငါ့ကိုပြန်ခေါ်တယ်ဆိုပြီးတော့အဲ့ဒီပီတိအဲ့ဒီလိုနှစ်သက်နေတဲ့အဲ့ဒီအချိန်လေးမှာပဲနော်ဘုရားရှင်ကိုရောမြတ်ဟောတဲ့တရားလေးတွေကိုပြန်ပြီးတော့ဆင်ញင်လိုက်တယ်အဲ့ဒီသင်ញင်ရင်နဲ့ပဲအဲ့ဒီပုဂ္ဂိုလ်ကအဲ့ဒီကောင်းငင်မှာပဲဘာဖြစ်သွားလဲယဟန္တာဖြစ်သွားတယ်ဘာဖြစ်သွားတာလဲယန္တာဖြစ်သွားတာအဲ့လိုဆိုတော့ပုဂ္ဂိုလ်ကိုကိုးကွယ်လို့လားဓမ္မကိုကိုးကွယ်လို့လားဓမ္မကိုကိုးကွယ်အဲဓမ္မကိုဆရာတင်တာဒီပိုမကောင်းဘူးလားအေးဓမ္မကိုဆရာတင်ရအဲ့ဒါကြောင့်မို့တို့သူတော်စင်တို့လည်းပဲဓမ္မကိုဆရာတင်ပြီးတော့ဘဝကိုလမ်းလျှောက်ဖို့မလိုဘူးလားเอ้ยยันတော်များဆိုရင်လည်းပဲยันတော်များအလိုက်ဓမ္မကိုဆရာတင်ပြီးတော့ยันတော်တွေကိုစီးနဲ့ကန်းနဲ့နေတတ်အောင်နော်ပြည့်ညတ်ထားတဲ့ဝိနည်းသိက္ခာပုဒ်တွေမရှိဘူးလားအဲ့ဒီဝိနည်းစည်းကမ်းလေးနဲ့ညီအောင်နေနိုင်ရင်အဲ့ဒီยันတော်ဒီစတတ်နေထွင်နေเสียမလို့
วินนี้เนี่ยน่ะญีเองไอ้ปู่กูเนี่ยตันน่ะมาโดดตรอเซียนเนี่ยเตียเก้งตัวราเนี่ยวินนี้สีกั้นเนี่ยญีณีราเนี่ยบ้งกั่นนี่แหละไม่เห็นมุล่ะเอ้บ้งกั่นนี่เห็นเลยเอ้อถ้าจังหมดตาธนวนันဖြစ်လို့ရှင်วินนี้ไล่ซ้ายะบ่ไล่ซ้ายะเอ้วินนี้ကိုไล่ซ้าပြီးတော့ကိုယ်တိုင်ကျင့်ရမယ်နော်တစ်ဖက်ကကြတော့တရားတွေကိုကျင့်ရဗာတွေကိုကျင့်ရတရားတွေကိုကျင့်ရတရားဆိုတာသီလသမာဓိပညာအဲ့ဒီလမ်းစဉ်လိုက်ရဒါကရဟန်းတော်များဟုတ်လူအဖို့လည်းပဲအတူတူပေါ့သို့သူတော်စင်တို့လည်းပဲဒီသာသနာတော်နဲ့တွေ့နေတဲ့ခိုက်တံမှာအဓိကဆရာတင်ထားရမှာကစီမြင်စီကံဆိုတဲ့သီလပြောကြည့်ပါစီမြင်စီကံဆိုတဲ့သီလအဲ့ဒီသီလကိုဆရာတင်ထားရခု၅ပါးသီလမရှိဘူးလားဟေးတို့သူတော်စင်များ၅ပါးသီလကိုလျှော့မတွက်နဲ့အဲ့ဒီ၅ပါးသီလကိုစနစ်တကျလေးသာနေရင်လူဖြစ်လေပဲကြီးညိုစရာမကောင်းဘူးလားဟေးသူတော်ဘာအသက်မသက်ရင်သူတော်ဘာပစ္စည်းဥစ္စာမခိုးရင်သူတော်ဘာသမယမပြစ်မာရင်မလိမ္မညာရင်အရက်သေးသာတောက်စားမှုမရှိဘူးဆိုရင်လူသားလည်းပဲလေးစားဖို့မကောင်းဘူးလားအေးအဲ့ဒီတရားလေးတွေကိုလက်ကင်ထားပြီးတော့အဲ့ဒီရဲ့နောက်မှာထိုက်တင်သမျှတရားတွေကိုသို့သူတော်စင်များလက်တွေ့ကျင့်သုံးလို့မရဘူးလားအဲ့ဒါမျိုးတရားကိုလက်တွေ့ကျင့်သုံးမယ်ဆိုရင်တရားသူတရားမြတ်တွေမရနိုင်ဘူးလားအေးဒါပေမဲ့ဒီနေရာမှာသို့သူတော်စင်တို့သိတင်တာကတရားဆိုတာလေးကိုတော့ရှင်းရှင်းလင်းလင်းသိဖို့မလိုဘူးလားအေးတရားဆိုတော့ပါဠိလိုပြောတော့ဓမ္မပါဠိလိုပြောတော့ဗါတယ်လေဓမ္မအေးဓမ္မဆိုတာဆောင်းနေလို့အဓိပ္ပာယ်ရဘာလို့အဓိပ္ပာယ်ရဆောင်းနေလို့အဓိပ္ပာယ်ရဘယ်လိုဆောင်းတာလဲပြောတော့ဒီတရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်ကိုအပယ်ရောက်မသွားအောင်ဆောင်းထားတာပြောကြည့်ပါဘယ်ရောက်မသွားအပယ်ရောက်မသွားအောင်ဆောင်းထားတာဆိုလိုချင်တာကတရားကိုကျင့်သုံးနေရင်အပယ်မရောက်ဘူးပြောကြည့်ပါတရားကိုကျင့်သုံးရင်အပယ်မရောက်ဘူးအေးအဲ့ဒါကဓမ္မဓမ္မရှိတယ်လို့တစ်ဖက်ကလည်းအဓမ္မရှိတယ်ဘာဓမ္မအဓမ္မရှိတယ်အဲ့ဒါကြောင့်မို့ဓမ္မနဲ့အဓမ္မဘယ်နှမျိုးလဲနှမျိုးရှိတယ်အဲ့ဒီနှမျိုးသည်ဓမ္မကတရားအဓမ္မကမတရားပြောကြည့်ပါဓမ္မကတရားအဓမ္မကတရားအဲ့ဒီနှစ်ခုသည်နာမည်မတူသလိုအကျိုးတရားလည်းတူနိုင်ရဲ့လားဟင်အဓမ္မောနိရယနေတိတဲ့နော်အဓမ္မကငရဲကိုပို့ဆောင်ပေးပြောကြည့်ပါဦးအဓမ္မကငရဲကိုပို့ဆောင်ပေးတယ်အဓမ္မကငရဲကိုပို့ဆောင်ပေးတယ်ဆိုအဓမ္မကျင့်သုံးရင်ဘယ်ရောက်တတ်လဲငရဲကိုရောက်တတ်တယ်နော်ဒီဘက်ကဓမ္မောပါပေတိသုကတေဓမ္မကကျတော့သုကတိကိုပို့ပေးတယ်ဘယ်ကိုပို့ပေးသုကတိကိုပို့ပေးတယ်အဲ့လိုဆိုတော့ငရဲနဲ့သုကတိနဲ့တူရလားအဲအဲ့လိုဆိုတော့ဒုက္ကဋိနဲ့သုက္ကဋိပြောလဲပဲရတယ်ပေါ့ဟုတ်တယ်မဟုတ်လားအာရမကိုကျင့်သုံးတဲ့ပုဂ္ဂိုလ်ကဒုက္ကဋိသွားလိမ့်မယ်ဓမ္မကိုကျင့်သုံးတဲ့ပုဂ္ဂိုလ်ကဘယ်သွားမလဲသုက္ကဋိကိုသွားလိမ့်မယ်တူနိုင်ရဲ့လားအေးအဲ့ဒီဓမ္မတွေကိုစနစ်တကျနဲ့ဒုသူတော်စင်များကျင့်သုံးသွားရင်တော့တရားသူတရားမြတ်ပါရသွားနိုင်ကြရအကြောင်းမရှိဘူးလားအေးဒီနေရာမှာလောကမှာတရားအထုတ်ကြတယ်ချို့ကလည်းပဲတရားသူတရားမြတ်ရတယ်ချို့ကလည်းပဲတရားသူတရားမြတ်မရဘူးအဲ့လို့ဆိုတော့ဘယ်လိုပုဂ္ဂိုလ်တွေကတရားသူတရားမြတ်ရသလဲဘယ်လိုပုဂ္ဂိုလ်ကမရဘူးလဲဆိုတာကိုတို့သူတော်စင်များရှင်းရှင်းလင်းလင်းသိထားဖို့မလိုဘူးလားလိုတယ်ဒီနေရာမှာတရားသူမရနိုင်တဲ့ပုဂ္ဂိုလ်16ယောက်ရှိတယ်ပြောကြည့်ပါတရားသူမရနိုင်တဲ့ပုဂ္ဂိုလ်16ယောက်ရှိတယ်အဲ့ဒီ16ယောက်ကျတော့သိထားတဲ့နယ်ပေါ့အဲ့ဒီလိုသိထားမှလည်းပဲအဲ့ဒီပုဂ္ဂိုလ်ဒီကိုဘဝကိုတန်ဖိုးထားပြသွားမယ်။အေးအခုပြောပြမယ့်ပုဂ္ဂိုလ်16ယောက်ကတော့ဒီဘဝမှာသူကဘလောက်ဖဲလှုပ်လှုပ်အဲ့ဒီပုဂ္ဂိုလ်ဟာတရားသူတရားမြတ်ရနိုင်ရဲ့လား။အဲတရားသူတရားမြတ်တွေမရနိုင်ဘူး။အဲ့ဒီ16ယောက်ကဘာတွေလဲပြောရင်နံပါတ်1ကတရိစ္ဆာန်နဲ့ပြောကြည့်ပါဦး။ပြောကြည့်ပါဦးဘာတွေလဲ။ဟေးတရိစ္ဆာန်ဖြစ်တဲ့ပုဂ္ဂိုလ်သည်ဒီဘဝမှာတရားသူတရားမြတ်ရဖို့မခဲရင်ဘူးလားအေးတရားသူတရားမြတ်တွေရဖို့ရာဒုသူတော်စင်များတော်တော်ကိုခဲရင်လေသောတာပန်ဖြစ်ဖို့တက္ကတာကံဖြစ်ဖို့အနာဂံဖြစ်ဖို့ယန္နာဖြစ်ဖို့လွယ်ရဲ့လားအေးဘာလို့မလွယ်တော့တာလဲပြောရင်တရိစ္ဆာန်ရဲ့ဘဝကိုပဲကြီးကြီးပေါ့
အများသိတဲ့အတိုင်းတို့သူတော်စင်များသူဘဝမှာကြည်လိုက်ရင်ဘယ်နှမျိုးပဲရှိသုံးမျိုးပဲဟုတ်တယ်မလားဟေတိရိစ္ဆာန်တွေလိုက်စားတာဒီသုံးမျိုးပဲအိစာကာမပြောကြည့်ပါဦးဗါတယ်လေအိစာကာမအင်းဘယ်နှမျိုးလဲသုံးမျိုးပါဗျာအေးအဲ့ဒီသုံးမျိုးပဲရှိတယ်သူဘဝသွားပြီးတော့ကြည်လိုက်ရင်ဟောအိတ်တယ်စတော့ပြီးရင်ဘာလုပ်လဲအိတ်တယ်နော်အေးစားတော့ပြီးသွားတယ်ဘိုင်းမဝသေးရင်တော့လိုက်ပြီးတော့ရှာနေတယ်ဘိုင်းလဲဝသွားလို့ရှင်ရင်အဲ့ဒါထိုးအိတ်တာမရှိဘူးလားအဲအဲ့ဒါမျိုးအိတ်တယ်ကာမဂုံချိန်ကြရင်ကာမဂုံလိုက်စားတယ်အဲ့လိုဆိုတော့သူ့ဘဝတစ်လျှောက်လုံးသူလှုပ်သွားတဲ့လုပ်ငန်းကိုအနှစ်ချုပ်ကြည့်ရင်စားရရဲ့အိတ်တာရဲ့ကာမဂုံခံစားရရဲ့ပြောကြည့်ပါစားရရဲ့အိတ်တာရဲ့ကာမဂုံခံစားရရဲ့အဲ့ဒီသုံးမျိုးနဲ့ပဲအဆုံးသတ်သွားတာကြီးအများကြီးမရှိဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များတရိစ္ဆန်သည်တရားသူတရားမြတ်မရနိုင်ဘူးတဲ့ဘာမရနိုင်ဘူးတရားသူတရားမြတ်မရနိုင်ဘူးနောက်နံပါတ်1ကပြိတ္တာတဲ့ဗါတယ်လေပြိတ္တာအေးတို့သူတော်စင်များပြိတ္တာများလည်းပဲတရားသူတရားမြတ်ရနိုင်ရဲ့လားအေးပြိတ္တာဖြစ်သွားရင်လည်းပဲတရားသူတရားမြတ်ရဖို့ရတော်တော်ခဲရဲ့နဲ့အဲ့ဒီပြိတ္တာသည်တော်တော်များများပြိတ္တာတွေကနော်ဆာလောင်မုတ်သိမ့်နေရတာများတယ်။ဘာများလဲ။အေးဆာလောင်မုတ်သိမ့်ပြီးတော့နေရတာများတယ်။ဆာလောင်မုတ်သိမ့်နေတဲ့အတွက်ကြောင့်အမြဲတမ်းပဲသူ့ရဲ့ဝမ်းကိုဖြည့်ဖို့ရအတွက်လိုက်ပြီးတော့ရှာနေရတာမရှိဘူးလား။အဲ့ဒါမျိုးလိုက်ပြီးတော့ရှာနေရတာနဲ့တယ်အဲ့ဒီပုဂ္ဂိုလ်သည်အချိန်နေကုန်ပြီးတော့တရားသူတရားမြတ်ရဖို့လွယ်ရဲ့လားအေးအင်္ဂလိပ်စာမှာတော့သူ့ကိုဘာသာပြန်တာ Hungry Ghost နဲ့ဘာသာပြန်ထားတယ် Hungry ဆိုဘာဖြစ်တာဆာလောင်မုတ်သိတာအဲ့ဒါမျိုးဆာလောင်မုတ်သိပြီးနေရတာမရှိဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များပြိတ္တာဖြစ်သွားရင်လည်းပဲတရားသူတရားမြတ်ရနိုင်သေးလားမရနိုင်တော့အေးအဲ့ဒါကြောင့်မို့စုပေါင်းရင်ဘယ်နှမျိုးရပါနှစ်မျိုးရပါကဲပြောကြည့်ပါဦးဗါတယ်လေတရိစ္ဆာန်ရဲ့ပြိတ္တာရဲ့နောက်နံပါတ်3ကြတော့မိစ္ဆာဒိဋ္ဌိတဲ့ဗါတယ်လေမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတော့အယူအမြင်လွဲမှားတဲ့သူတဲ့ပြောကြည့်ပါအယူအမြင်လွဲမှားတဲ့သူအဲ့ဒါမျိုးအယူအမြင်လွဲမှားရင်လည်းပဲအဲ့ဒီပုဂ္ဂိုလ်သည်တရားသူတရားမြတ်ရနိုင်ရဲ့လားအေးတရားသူတရားမြတ်ကိုမရနိုင်ဘူးတို့သူတော်စင်များအမြင်ယူလွဲမှားတယ်ဆိုတာအခြေခံကတော့ဘာလွဲလဲပြောတော့ကံကံရဲ့အကျိုးကိုမယုံတာပဲပြောကြည့်ပါကံကံရဲ့အကျိုးကိုမယုံတာဟေးအဲ့ဒီကနေပြီးတော့စသွားတယ်ကံကံရဲ့အကျိုးကိုမယုံဘူးအဲ့ဒီကံကံရဲ့အကျိုးကိုမယုံတဲ့အတွက်ကြောင့်မို့အကုသိုလ်လုပ်လဲပဲအကုသိုလ်ကျိုးပေးမယ်လို့သူယုံရဲ့လားမယုံဘူးကုသိုလ်တွေလုပ်လဲပဲတကယ်ကောင်းတာတွေဖြစ်နိုင်မယ်လို့ယုံကြည်ချက်ဘာမှမရှိဘူးအဲ့ဒီကံကံရဲ့အကျိုးကိုမယုံဘူးရှေးဘဝနောက်ဘဝမယုံဘူးပြောကြည့်ပါရှေးဘဝနောက်ဘဝမယုံဘူးအဲ့ဒါမျိုးဘာမှမယုံတဲ့ပုဂ္ဂိုလ်သည်တို့သူတော်စင်များတရားသူတရားမြတ်ရဖို့လွယ်ရဲ့လားအဲမလွယ်ဘူးအဲ့ဒါကြောင့်မိစ္ဆာဒိဋ္ဌိတဲ့ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲလေဘယ်နှမျိုးလဲတရိစ္ဆာန်ရဲ့ပြိတ္တာရဲ့မိစ္ဆာဒိဋ္ဌိရဲ့နောက်နံပါတ်4ကျတော့ကောက်ကျစ်စင်လဲတဲ့သူတဲ့ဗါတယ်လေကောက်ကျစ်စင်လဲတဲ့သူကောက်ကျစ်စင်လဲတဲ့ပုဂ္ဂိုလ်များလည်းပဲတရားသူတရားမြတ်မရနိုင်ဘူးတဲ့ကောက်ကျစ်စင်လဲတယ်ဆိုတာဘယ်လိုဖြစ်တဲ့သူကိုကောက်ကျစ်စင်လဲတယ်လို့ပြောတာလဲဆိုရင်မရှိတဲ့ဂုံကိုအရှိလို့ရင်ကောက်ကျစ်စင်လဲတာပြောကြည့်ပါမရှိတဲ့ဂုံကိုအရှိလို့ရင်ကောက်ကျစ်စင်လဲတာသီလမရှိဘဲနဲ့ရှိဟန်လို့တယ်အဲ့ဒါဆိုဘာဖြစ်တာကောက်ကျစ်စင်လဲတာပညာမရှိဘဲနဲ့ရှိအံလို့တယ်အဲ့ဒါဘာလို့တာကောက်ကျစ်စင်လဲတာတရားသူတရားမြတ်မရဘဲနဲ့ရဟန်လို့တယ်အဲ့ဒါဘာဖြစ်တာကောက်ကျစ်စင်လဲတာအဲ့ဒါမျိုးကောက်ကျစ်စင်လဲနေတဲ့ပုဂ္ဂိုလ်သည်တရားလုပ်ငန်းဝင်လှုပ်လေပဲအဲ့ဒီပုဂ္ဂိုလ်ကလူအထင်ကြီးအောင်နေပဲလှုပ်တယ်ကြကြနနသူ့စိတ်နဲ့သူလှုပ်တာမဟုတ်ဘူး
ငါဒီလိုလှုပ်တာကြည့်ပြီးလူတွေကထင်ကြီးကြမှာပဲငါ့ကိုတရားဥတရားမြေရနေတယ်လို့ထင်ကြမှာပဲအဲ့ဒီပုံစံမျိုးနဲ့ဆိုရင်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်တရားဥတရားမြေရနိုင်ပါမလားမရနိုင်ဘူးကဲပေါင်းရင်ဘယ်နှမျိုးရကဲပြောကြည့်ပါဦးဗါတယ်လေကရိစ္ဆံပြိတ္တာမိစ္ဆာဒိဋ္ဌိအဲကောက်ကျစ်စင်လဲတဲ့သူတဲ့ဘယ်နှမျိုးအဲနောက်တစ်မျိုးကြတော့အမေကိုတတ်ထားတဲ့သူတဲ့ဗါတယ်လေအေးအမေကိုတတ်ထားတဲ့သူကိုယ့်ကိုမွေးတဲ့မိခင်ကိုကိုယ်ကိုယ်တိုင်ပြန်ပြီးတော့တတ်ထားတဲ့ပုဂ္ဂိုလ်သည်ဒီဘဝမှာဘလောက်ဖဲတရားသူတရားမြတ်ဒုသူတော်စင်များကြိုးစားအားထုတ်ရနိုင်ရဲ့လားမရနိုင်ဘူးဒီပြစ်မှုမျိုးကမလွန်ကျူးသေးတဲ့ပုဂ္ဂိုလ်ကသာစိတ်တန့်လွန်ကျူးသွားတဲ့ပုဂ္ဂိုလ်ကတရားလှုပ်လိုက်တာနဲ့ကြီးကြီးမားမားပြစ်မှုကြီးကသူ့ကိုပြန်ပြန်ခြောက်တယ်။မင်းအခုမှတရားတွေလှုပ်တာ။မင်းကိုယ်တိုင်အမေကိုတတ်ထားတာ။မင်းလက်ချက်နဲ့ဘယ်လိုသေးရ။ဘယ်လိုဖြစ်ပြီးတော့သေသွားတာ။အဲ့ဒါမျိုးနောက်ကနေသူ့ကိုအတိတ်စေတွေခြောက်တာမရှိဘူးလား။အဲ့ဒါမျိုးတွေတရားလုပ်ငန်းလေးသတိလေးထားပြီးတော့နော်အာယုံလေးပြုတ်လိုက်တာနဲ့တပြိုင်နဲ့တန်းပြီးတော့အဲ့ဒီအာယုံလေးမကောင်းတာတွေကရောက်ရောက်သွားတယ်။အဲ့ဒါကြောင့်မို့ဘလောက်ဖဲသူတည်ကြိုးစားပြီးလှုပ်လို့အဲ့ဒီပုဂ္ဂိုလ်မျိုးတရားသူတရားမြတ်ရနိုင်ရဲ့လားမရနိုင်ဘူး။ကဲဘယ်နှမျိုးရ?ကဲပြောကြည့်ပါဦးဗါတယ်လေ။တရိစ္ဆံ၊ဈိတ်တာ၊မိစ္ဆာဒိဋ္ဌိ၊ကောက်ကျစ်စင်လဲတဲ့သူ၊အမေကိုတတ်ထားတဲ့သူ၊ကဲဘယ်နှမျိုး?ကဲနောက်တစ်မျိုးကြတော့အဖေကိုတတ်ထားတဲ့သူတဲ့ဗါရလေအေးကိုကိုတို့သူတော်စင်များငယ်စဉ်ကစပြုစုခဲ့တယ်ဖခင်မရှိဘူးလားအေးစောင့်ရှောက်ပေးခဲ့တယ်ဖခင်အဲ့ဒီကျေးဇူးရှင်ဖြစ်တဲ့ဖခင်ကိုတတ်ထားတဲ့ပုဂ္ဂိုလ်ဒီလည်းပဲဘလောက်ဖဲတရားလုပ်ငန်းတွေလှုပ်လို့အဲ့ဒီပုဂ္ဂိုလ်ဒီဘဝမှာတရားသူတရားမြတ်ရပါဦးမလားအေးမရတော့ဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များကိုဘဝလေးကိုထိမ့်ထိမ့်သိမ့်သိမ့်နဲ့နေတတ်ဖို့လိုသလားမလိုလားအေးတခါတလေတို့သူတော်စင်များအရွယ်ငယ်နေတော့မိဘရဲ့စကားကိုမြေဝဲမကြကြကြနာနာနားထောင်နေအရွယ်လေးနည်းနည်းကြီးလာတဲ့အခါပထမစကားနဲ့ပြန်ပြီးတော့တော်လန်ကြည့်တယ်တုံ့ပြန်တယ်နောက်ပိုင်းတဖြည်းဖြည်းနဲ့လက်ပါပါလာတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့ကိုယ့်ရဲ့လက်ချက်နဲ့ကိုယ့်ရဲ့လက်နက်နဲ့ကိုယ့်ရဲ့အမေအဖေကိုများသတ်မိသွားရင်အဲ့ဒီပုဂ္ဂိုလ်နောင်မတန်ဝေကရနောက်ကျသွားမယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တို့သူတော်စင်များဒီလိုပြစ်မှုတွေမလွန်ကျူးဖို့ရကိုယ့်ကိုယ်ကိုထိမ့်သိမ့်ဖို့လိုသလားမလိုလားအေးလိုတယ်ကဲပေါင်းလိုက်ရင်ဘယ်နှမျိုးရပါကဲနောက်တစ်မျိုးကျတော့ယဟန္တာကိုသတ်တဲ့သူတဲ့ဗါတယ်လေအေးယဟန္တာကိုတတ်တဲ့သူယဟန္တာဆိုတာအရိဟန္တာအရိကိလေသာဆိုတဲ့ယန္တူတွေကိုဟန္တာကတတ်ထားပြီးတဲ့သူကိလေသာဆိုတဲ့ယန္တူအလုံးတို့ကိုတတ်ထားပြီးတဲ့သူကိုဘာလို့ခေါ်လဲယဟန္တာကိလေသာအလုံးတို့ကိုတတ်ထားပြီးတဲ့သူပြောကြည့်ပါကိလေသာအလုံးတို့ကိုတတ်ထားပြီးတဲ့သူအဲ့ဒါကိုဘာလို့ခေါ်ယဟန္တာအဲ့ဒါမျိုးကိလေသာအလုံးဆိုတော့တို့သူတော်စင်များကိလေသာ10ပါးမရှိဘူးလားအဲလောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေဝိသိကိစ္စတွေသီနာဩရိစ္စအေရိကနုတ္တပမရှိဘူးလားအဲ့ဒီတရားစိုးတွေကိုလုံးဝတတ်ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဘလောက်တန့်ရှင်းမယ်ဆိုတာတို့သူတော်စင်များခံစားကြည့်လို့မရဘူးလားအေးအဲ့ဒါခံစားကြည့်လိုက်ပြီးတော့အဲ့ဒီပုဂ္ဂိုလ်မျိုးကိုသွားပြီးတော့တို့သူတော်စင်များတတ်မိမယ်ဖြတ်မိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအပြစ်မကြီးဘူးလားအင်းအပြစ်ကြီးတယ်ဒီဘဝမှာတရားတွေဘလောက်ဖဲလှုပ်လှုပ်အဲ့ဒီပုဂ္ဂိုလ်ဒီတရားသူတရားမြတ်ရနိုင်ရဲ့လားမရနိုင်ဘူးအဲ့ဒါကြောင့်မို့ယဟန္တာကိုတတ်တဲ့သူတဲ့ပြောကြည့်ပါယဟန္တာကိုတတ်တဲ့သူကဲပေါင်းဘယ်နှမျိုးရကဲနောက်တစ်မျိုးကတို့သူတော်စင်များဖယားကိုသွေးစင်းတဲအောင်လှုပ်တဲ့သူတဲ့ပြောကြည့်ပါ
အေးဘုရားရှင်ကိုရောမြတ်ကိုသွေးသိမ့်တယ်အောင်နော်အဲ့ဒါမျိုးလုပ်တယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်အပြစ်မကြီးဘူးလားအေးအပြစ်ကြီးတယ်လေးတင်ခြေနဲ့ကဘာတသိမ်းပါရမီဖြည့်ခဲ့တာမကောင်းတဲ့တရားတွေကိုတစ်ပြေးပြေးခွာချရင်ခွာချရင်လုံးဝပြည့်ပြည့်စုံတဲ့ဘဝမျိုးကိုရောက်မှဘုရားဖြစ်လာတာအဲ့ဒါမျိုးဖြူစင်သန့်ရှင်းနေတဲ့အဲ့ဒီဘုရားကိုသွားပြီးတော့နော်တစ်ခုခုနဲ့ခြိကြိုက်လိုက်လို့အဲ့ဒီဘုရားရှင်ကိုတော်မြတ်ကိုသွေးသိမ့်တယ်သွားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်ဒီဘဝမှာတရားတွေဘလောက်ပဲလုံနေလုံနေတရားတို့တရားမြတ်ရနိုင်သေးလားမရနိုင်တော့ကဲဘယ်နှမျိုးရကဲနောက်တစ်မျိုးသွားပြီးတော့ကြည်လိုက်ရင်တန်ဃာကိုဂိုင်းခွဲတဲ့သူတဲ့ဗါတယ်လေတန်ဃာကိုဂိုင်းခွဲတဲ့သူတန်ဃာသင်းခွဲတာပေါ့ဘာခွဲတာတန်ဃာသင်းခွဲတာအေးတန်ဃာသင်းခွဲတဲ့ပုဂ္ဂိုလ်တဲ့တန်ဃာသင်းခွဲတယ်ဆိုတာတန်ဃာတော်များညီညီညွတ်ညွတ်ဖြစ်နေရင်အဲ့ဒီညီညီညွတ်ညွတ်ဖြစ်နေတဲ့တန်ဃာတွေတစ်ပါးနဲ့တစ်ပါးအစင်မပြေအောင်ဂျာကနေဝင်ပြီးတော့ဘုဘတစ်မျိုးပြောဒီဘတစ်မျိုးပြောဒါမျိုးမရှိဘူးလားအေးတစ်ခါတလေကျတော့လိမ့်လိမ့်မာမာနဲ့တန်ဃာကိုခိုင်းခွဲပြစ်တာတွေလည်းရှိတယ်ဥပမာအားဖြင့်တန်ဃာရှိတယ်အဲ့ဒီတန်ဃာရှိတဲ့နေရာမှာတစ်ဖက်ကိုပဲနော်အလုံးကပုံပြီးတော့ကြီးညိုကြတယ်လေးစားကြတယ်လှူဒန်းကြတယ်အဲ့ဒါမျိုးတွေကြီးတဲ့လှုပ်လိုက်လို့ရှင်ရင်ပစ္စည်းကိုလှူပြီးတော့တစ်ဖက်ကဒီတိုင်းကြံခဲ့ရင်တန်ဃာတွေတစ်ပြေးပြေးနဲ့သွေးကွဲလာတာမရှိဘူးလားအဲနောက်တစ်မျိုးကျတော့တို့သူတော်စင်မယာယဟန်အသွင်ကိုခိုးယူထားတဲ့သူပြောကြည့်ပါယဟန်အသွင်ကိုခိုးယူထားတဲ့သူအေးယဟန်အသွင်ကိုခိုးယူထားတဲ့သူဆိုတာကြတော့ဘလို့ဟာလဲပြောရင်တို့သူတော်စင်မယာသင်္ကန်းဝစ်လာတာမှန်နေဒါပေမဲ့ကြကြနန္ဒသင်္ကန်းဝစ်လာတာမဟုတ်ဘူးဘာမဟုတ်ဘူးကြကြနန္ဒသင်္ကန်းဝစ်လာတာမဟုတ်ဘူးသင်္ကန်းဆိုင်ကနေပြီးတော့သင်္ကန်းဝယ်လာကရုံးကိုတနေရာရာမှာရိတ်လိုက်တယ်ရိတ်ပြီးတော့ဘသူမှမပါဘဲနဲ့သူ့ဘာသာသူကောက်ပြီးဘာဝက်ထားလဲအဲသင်္ကန်းဝက်ထားတယ်အဲ့ဒါမျိုးသင်္ကန်းဝက်ရင်အဲ့ဒီပုဂ္ဂိုလ်ဒီယဟန်ရဲ့အသွင်အပြင်ကိုခိုးတဲ့သူတဲ့ပြောကြည့်ပါယဟန်ရဲ့အသွင်အပြင်ကိုခိုးတဲ့သူအေးအဲ့ဒါမျိုးယဟန်ရဲ့အသွင်အပြင်ကိုခိုးရင်လည်းပဲအဲ့ဒီပုဂ္ဂိုလ်တရားသူတရားမြတ်ရနိုင်ရလားမရနိုင်ဘူးတဲ့ကဲပေါင်းရင်ဘယ်နှမျိုးရအဲနောက်တစ်မျိုးကကြတော့အယူပြောင်းသွားတဲ့သူတဲ့ပြောကြည့်ပါဦးအယူပြောင်းသွားတဲ့သူအယူပြောင်းသွားတဲ့သူဆိုတာကဥပမာအဖြစ်ဗုဒ္ဓဘာသာကိုကြည်ရင်ဒုသူရစင်များကမူရင်းကဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာကနေပြီးတော့တခြားဘာသာဘက်ကိုပြောင်းသွားတယ်အဲ့ဒါမျိုးတခြားဘာသာဘက်ကိုပြောင်းသွားရင်ဗုဒ္ဓဘုရားရှင်ဟောတဲ့တရားတိုင်းကျင့်သေးလားအဲမကျင့်တော့ဘူးလမ်းစဉ်ကလည်းပဲသူတော်ဘာရဲ့လမ်းစဉ်ဖြစ်မယ်ဖရာရဲ့လမ်းစဉ်မဟုတ်တော့ဘူးဖရာရဲ့လမ်းစဉ်မဟုတ်ရင်ဖရာပြောတဲ့တရားတို့တရားမြတ်တွေရနိုင်သေးလားမရနိုင်တော့ဘူးအေးအဲ့ဒါကြောင့်မို့တို့သူတော်စင်များအယူပြောင်းသွားတဲ့သူတည်လည်းပဲတရားတို့တရားမြတ်မရနိုင်ဘူးတဲ့ကဲပေါင်းရင်ဘယ်နှမျိုးရတော့ဘယ်နှမျိုးလဲ7မျိုးကဲနောက်တစ်မျိုးကြတော့ဘိက္ခုနီမကိုဖျက်ဆီးတဲ့သူတဲ့ပြောကြည့်ပါဘိက္ခုနီမကိုဖျက်ဆီးတဲ့သူအေးဘိက္ခုနီမဆိုတော့တို့သူတော်စင်များမြင်ဘူးလားမြင်ဘူးပါဘူးအဲဘိက္ခုနီမဆိုတာကအမျိုးသမီးကနေပြီးတော့ယဟန်ဝတ်တာပြောကြည့်ပါအမျိုးသမီးကနေပြီးတော့ယဟန်ဝတ်ထားတာအမျိုးသမီးကနေပြီးတော့ယဟန်ဝတ်တယ်ဆိုတော့ရှင်းတော့ကယဟန်ဆိုတာနှစ်မျိုးရှိတယ်အမျိုးသားယဟန်နဲ့အမျိုးသမီးယဟန်ပြောကြည့်ပါအမျိုးသားယဟန်နဲ့အမျိုးသမီးယဟန်ဘယ်နှမျိုးလဲအဲ့ဒါမျိုးနှစ်မျိုးရှိတယ်ဒီခေတ်သေးကြတော့အမျိုးသမီးယဟန်ရှိသေးလားအမျိုးသမီးယဟန်ဆိုတာမရှိတော့ဘူးအမျိုးသမီးတွေကသိခါဘုတ်တွေကိုမကျင့်သုံးနိုင်တဲ့အတွက်ကြောင့်မို့အဲ့ဒီယဟန်မဝတ်ကြတော့ဘူးအဲ့ဒီအမျိုးသားယဟန်နဲ့အမျိုးသမီးယဟန်ကကျင့်သုံးရတဲ့လိုက်နာရတဲ့သိက္ခာပုဒ်တွေကွာကြတယ်ယဟန်ကကျင့်သုံးရတာသိက္ခာပုဒ်ဘယ်နှပုဒ်လဲ229ပုဒ်ပြောကြည့်ပါ229ပုဒ်229ပုဒ်သောသိက္ခာပုဒ်တွေကိုလိုက်နာကျင့်သုံးရတယ်
အမျိုးသမီးကဝတ်တဲ့ယဟန်မကြတော့သူတို့ကျင့်သုံးရတာ311ဘုတ်ဘယ်နှဘုတ်လဲ311ဘုတ်ဘယ်သူကများနေလဲအဲအမျိုးသမီးကကျင့်သုံးရမယ်သိက္ခာဘုတ်ပို့ပြီးတော့များနေအဲ့ဒါမျိုးများတဲ့အတွက်ကြောင့်မို့အမျိုးသမီးတွေကတဖြည်းဖြည်းနဲ့ဘာမလုပ်တော့ဘူးလဲပြောရင်သင်္ကန်းဝတ်မလာကြတော့ဘူးဟုတ်လားနော်အေးအဲ့ဒါမျိုးဗုဒ္ဓရဲ့လက်ထက်ကဘိက္ခုနီမတွေမရှိဘူးလားအဲဘုရားရှင်ပြိဋိဘာစံပြီးနှစ်ပေါင်း900ခန့်ရှိသေးတယ်ဘယ်လောက်ဒီလဲနှစ်ပေါင်း900ခန့်ရှိသေးတယ်အဲ့ဒီရဲ့နောက်ကြမှာ꿰သွားတယ်အဲ့ဒီဘိက္ခုနီမမျိုးကိုသွားပြီးတော့ပြင်မားလိုက်စော်ကားလိုက်အရမမှုပြုကျင့်လိုက်မယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်သည်ဘလောက်ဖဲတရားတွေကိုလုံလုံတရားသူတရားမြတ်ရနိုင်လေလားမရနိုင်တော့ကဲပေါင်းရင်ဘယ်နှမျိုးရသွားကဲနောက်တစ်မျိုးကကျတော့ဥပတော်ကြီးတဲ့ဘာကြီးဥပတော်ကြီးပြောကြည့်ပါဦးဗါတယ်လေအဲဥပရောကြီးလို့ခေါ်ရတော့ဥပဒောဆိုတာကနှစ်ခုလို့အဓိပ္ပာယ်ရတာနှစ်ခုဆိုတော့လူတယောက်သေးနဲ့အမျိုးသားအမျိုးသမီးအင်္ဂါနှစ်ခုဖြစ်နေတာအဲ့ဒီပုဂ္ဂိုလ်မျိုးဆိုရင်လည်းပဲတရားတွေကိုကျင့်သုံးမိမယ်တရားသူတရားမြတ်ရနိုင်ရလားအဲမရနိုင်ဘူးတဲ့ကဲပေါင်းလို့ရှင်ရင်ဘယ်နှမျိုးရပါပေါင်းရင်ဘယ်နှမျိုးလဲကဲ14မျိုးနောက်တစ်မျိုးကျတော့သံဃာဒိဋ္ဌိအာဘတ်တင့်တဲ့ယဟန်နဲ့ပြောကြည့်ပါသံဃာဒိဋ္ဌိအာဘတ်တင့်တဲ့ယဟန်ပြောကြည့်ပါဘာလဲလဲသံဃာဒိဋ္ဌိအာဘတ်တင့်တဲ့ယဟန်သံဃာဒိဋ္ဌိအာဘတ်တင့်တဲ့ယဟန်ဆိုတာဥစဉ်တို့ယဟန်ဝတ်ထားတယ်သံဃာဒိဋ္ဌိအာဘတ်တင့်နေတယ်ဆိုရင်နဲ့သံဃာဒိဋ္ဌိအာဘတ်ဆိုတာတို့သူတော်တင်များရှင်းပြရင်အများကြီးဖြစ်နေလိမ့်မယ်ယဟန်နေကျင့်သုံးရတဲ့သိက္ခာပုထဲကဒုတိယအပြည့်အကြီးဆုံးပေါ့ပြောကြည့်ပါဒုတိယအပြည့်အကြီးဆုံးဟေးဒုတိယအပြည့်အကြီးဆုံးအဲ့ဒီသိက္ခာပုတွေသွားပြီးတော့လွန်ကျူးထားရင်လည်းပဲအဲ့ဒီပုဂ္ဂိုလ်သည်ဘာမဖြစ်ဘူးလဲတရားသူတရားမြတ်မရနိုင်ဘူးတဲ့အဲ့ဒါကြောင့်တန်ဃာဒိဋ္ဌိအာဘတ်တင့်တဲ့ယဟန်ပြောကြည့်ပါကဲပေါင်းရင်ဘယ်နှမျိုးကဲနောက်တစ်မျိုးကကြတော့အသက်ခုနှစ်နှစ်အောင်ငယ်တဲ့သူတဲ့ပြောကြည့်ပါအသက်ခုနှစ်နှစ်အောင်ငယ်တဲ့သူအသက်ခုနှစ်နှစ်အောင်ငယ်တဲ့သူအသက်အရွယ်အားဖြင့်ခုနှစ်နှစ်အောင်ငယ်နေတယ်ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီတရားသူတရားမြတ်ရနိုင်ရလားအဲတရားသူတရားမြတ်မရနိုင်ဘူးတဲ့အဲ့ဒါကြောင့်မို့ဗုဒ္ဓရဲ့လက်ထက်ကတရားသူတရားမြတ်ရကြတဲ့ပုဂ္ဂိုလ်ရဲ့အသက်တွေကိုကြည်ကြည်ရင်တော်တော်များများသည်တို့သူတော်စင်များတော်တော်များများမဟုတ်ဘူးအများကိုကြည်လိုက်ရင်ခုနှစ်နှစ်အထက်ကပုဂ္ဂိုလ်များခုနှစ်နှစ်သားအရွယ်များပဲတရားသူတရားမြတ်ရတယ်၅နှစ်သားတို့၆နှစ်သားတို့ပါရဲ့လားမပါဘူးအေးအဲ့ဒါကြောင့်မို့စုပေါင်းလိုက်လို့ရှင်ရင်တရားသူတရားမြတ်တို့သူတော်စင်များမရနိုင်တဲ့ပုဂ္ဂိုလ်ဘယ်နှယောက်လဲအဲ16ယောက်ရှိတယ်အဲ့ဒီ16ယောက်ကိုလည်းပဲသို့သူတော်စင်များကဘုသူတ္တအဖြစ်မှတ်သားထားဖို့မလိုဘူးလားအဲဘုသူတ္တဖြစ်မှတ်သားထားရအဲ့လိုဆိုတော့ဒီ16ယောက်ထဲမှာကိုယ်ဘယ်လိုပုဂ္ဂိုလ်ဖြစ်နေတယ်ဆိုတာဘယ်သူအသိဆုံးလဲအဲကိုယ်ကိုယ်တိုင်အသိဆုံးပဲအဲ့ဒါကြောင့်ဘဝတစ်ခုကိုရရင်လူသားပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်တတ်နိုင်သမျှကိုယ်တိလာလေးနဲ့ကိုယ်ထိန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 ်ကိုဘဝလေးကိုမျက်မျက်နိုးနိုးနေဖို့မလိုဘူးလားလိုတယ်အဲ့ဒါမှတရားတွေကိုလှုပ်လိုက်ရင်တရားသူတရားမြတ်မရနိုင်ဘူးလားရနိုင်တယ်အဲ့လိုဆိုတော့တရားသူတရားမြတ်ရတယ်ဆိုတဲ့နေရာမှာလည်းပဲတို့သူတော်စင်များတရားသူတရားမြတ်ရကြောင်းတရားဆိုတာရှိသေးတယ်စုပေါင်းရင်6ပါးရှိတယ်ဘယ်နှပါးရှိတရားသူတရားမြတ်ရကြောင်းဘယ်နှပါးလဲ6ပါးရှိတယ်ဘယ်လိုပုဂ္ဂိုလ်တွေမှတရားသူတရားမြတ်ကရတယ်လေလို့ပြောရင်နံပါတ်1ကတတိရှိတဲ့သူတဲ့ဗါတယ်လေတတိရှိတဲ့သူအေးတတိတရားရှိတဲ့သူတရားသူတရားမြတ်ရတယ်ဆိုတာတတိရှိမှရတယ်တဲ့တတိတရားသာမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်မျိုးသည်တရားသူတရားမြတ်ရနိုင်ရဲ့လားအဲတရားသူတရားမြတ်မရနိုင်ဘူးတတိအားကောင်းမှဘာဖြစ်တာလဲအဲတရားကရတယ်
အဲကြောင့်မို့တတိအားဆိုတရားအထုတ်တဲ့ပုဂ္ဂိုလ်ကောင်းကောင်းသဘောပေါက်ပါလိမ့်မယ်ဟုတ်တယ်မို့လားတရားတွေကိုလှုပ်ကြည့်လိုက်လှုပ်ကြည့်လိုက်ရင်ဒုသူရောစင်များအဲ့ဒီထွက်လေဝင်လေအဲ့ဒီထွက်လေဝင်လေလေးကနေလေဝင်လာရင်နှာသီးပြားထိသွားတာမရှိဘူးလားအဲ့ဒီထိတာလေးကိုသိတဲ့အသည့်တရားနော်လေပြန်ထွက်ရင်လည်းတိုးထွက်သွားတယ်အဲ့ဒီထိသွားရင်ထိတဲ့အသည့်တရားအဲ့ဒီအတိတရားလေးသည်တတိမရှိပဲနဲ့ဒုသူရောစင်များလေဝင်လေထွက်သိနိုင်ရလားမသိနိုင်ဘူးအဲ့ဒါကြောင့်မို့တတိရှိတဲ့သူမှဘာရနိုင်တာတရားသူတရားမြတ်ရနိုင်တာနောက်တစ်ခုကစင်ញင်သုံးသက်နိုင်တဲ့ဉာဏ်ရှိသူတဲ့ဘာလဲလဲစင်ញင်သုံးသက်နိုင်တဲ့ဉာဏ်ရှိသူအေးစင်ញင်သုံးသက်နိုင်တဲ့ဉာဏ်တဲ့ပြောကြည့်ပါစင်ញင်သုံးသက်နိုင်တဲ့ဉာဏ်အေးကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်ပြီးတော့အလုံးကိုကြည့်ပြီးသိဉာဏ်နိုင်ရမယ်။အေးတကယ်တမ်းကတော့ငါ့ရဲ့ခန္ဓာဆိုတာခန္ဓာ၅ပါးပါပဲ။သူမရှိဘူးငါမရှိဘူး။အဲခန္ဓာ၅ပါးပဲရှိတယ်။ခန္ဓာ၅ပါးဆိုတာကလည်းခြုံပြီးတော့ပြောရင်ရုပ်တရားနဲ့နာမ်တရားပါပဲလို့ဘာလို့ရမလဲ။သိဉာဏ်သုံးသက်ရ။အဲဒီလိုသိဉာဏ်သုံးသက်နိုင်တဲ့ပုဂ္ဂိုလ်ကသာတဖြည်းဖြည်းနဲ့အတ္တ ጓ ပြီးတော့အဲ့ဒီပုဂ္ဂိုလ်တရားသူတရားမြတ်မရနိုင်ဘူးလားရနိုင်တယ်ကဲဘယ်နှမျိုးရပါဠိလည်းပြောရင်တတိရှိတဲ့သူသိဉဏ်သုံးသက်နိုင်တဲ့ဉာဏ်ရှိတဲ့သူဘယ်နှမျိုးလဲကဲနောက်တစ်ခုကဣန္ဒြေကိုစောင့်ထိန်နိုင်တဲ့သူတဲ့ပြောကြည့်ပါဦးအေးဣန္ဒြေကိုစောင့်ထိန်နိုင်တဲ့သူတဲ့တို့သူတော်စင်များဣန္ဒြေကိုစောင့်ထိန်ဖို့လည်းပဲရေးမကြည့်ဘူးလားเอออินทรีย์ကိုစောင့်ထိန်းဖို့လေအရေးကြီးတယ်။အင်္ဒြေကိုစောင့်ထိန်းတယ်စောင့်ထိန်းတယ်ဆိုတာမနေ့ကပြောတဲ့အတိုင်းမျက်စိကိုတို့သူတော်စင်များအခုတခုခုကိုမျက်စိနဲ့တခုခုမြင်တာမရှိဘူးလား။အဲ့ဒီမြင်တာကမှန်တယ်။အဲ့ဒီမြင်ပြီးတဲ့နောက်မှာလောဘနောက်ပါမသွားဘူး။ဒေါသနောက်ပါမသွားဘူး။ပြောကြည့်ပါ။လောဘနောက်ပါမသွားဘူး။ဒေါသနောက်ပါမသွားဘူး။စောင့်ထိန်းရနော်။တော်တော်များများကိုသွားပြီးတော့ကြည်လိုက်ရင်ကြည်ပြီးမြင်ပြီးအဲ့ဒီကြည်ယုံမြင်ယုံနဲ့တည်းမပြီးဘူးနောက်ကနေပြီးတော့လောဘတွေဒေါသတွေပါလာတာမရှိဘူးလားအဲအဲ့ဒါကြောင့်မို့အိန္ဒြေကိုစောင့်ထိန်နိုင်မှတရားသူတရားမြတ်ရတယ်တဲ့ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲလဲဘယ်နှမျိုးလဲ။ကဲနောက်တစ်ခုကအစားတောက်နဲ့ပတ်သက်ပြီးတော့အတိုင်းရှည်သိတဲ့သူတဲ့ပြောကြည့်ပါဦး။စားတောက်နဲ့ပတ်သက်ပြီးတော့အတိုင်းရှည်သိတဲ့သူအစားတောက်နဲ့ပတ်သက်ပြီးတော့အတိုင်းရှည်သိတယ်ဆိုတာတို့သူတော်စင်များလောကမှာနေတဲ့အခိုက်အတန့်စားကြတောက်ကြတာမရှိဘူးလား။အေးအဲ့ဒါမျိုးစားကြတောက်ကြတဲ့နေရာမှာသိပြီးတော့စားလွန်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီအဲ့ဒီအစာကြောင့်ဒုက္ခမရောက်ဘူးလားအေးအစာကြောင့်ဒုက္ခရောက်တယ်စားတာတောက်လိုက်တာအဲ့ဒါပြီးသွားတဲ့စားတော့ပြီးသွားတာနဲ့ငိုင်ပြီးသွားပြီးတော့အဲ့ဒီပုဂ္ဂိုလ်တဖြည်းဖြည်းနဲ့တရားမလုံနိုင်တာတွေမရှိဘူးလားကဲဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးဘာတွေလဲတိုင်းရရှိအဲရှိတဲ့သူအဲ့ဒါမှပါရတာလေအဲတရားသူတရားမြတ်ကိုရတယ်ကဲနောက်တစ်ခုကကြွားဝါမှုမရှိတဲ့သူတဲ့ပြောကြည့်ပါကြွားဝါမှုမရှိတဲ့သူတဲ့ကြွားဝါမှုမရှိတဲ့သူဆိုတာတို့သူတော်စင်များလောကမှာနေကြွားဝါနေတဲ့ပုဂ္ဂိုလ်ဒီတရားသူတရားမြတ်ရနိုင်ရလားမရနိုင်ဘူးတရားလုတ်တာကနည်းနည်းသူကြွားတာကများများအဲ့ဒါမျိုးဖြစ်နေရင်လည်းဘယ်လိုမှတရားသူတရားမြတ်ရနိုင်ရလားမရနိုင်ဘူးကဲဘယ်နှမျိုးရပါကဲနောက်တစ်မျိုးကြည့်လိုက်ရင်တော့မြောက်ပင်ရှုံချပြီးတော့မပြောဆိုတဲ့သူပြောကြည့်ပါမြောက်ပင်ရှုံချပြီးတော့မပြောဆိုတဲ့သူအေးမြောက်ပင်ပြီးတော့တချို့ကဒုသူရောစင်များလူတယောက်ကိုသိပ်မြောက်တာတွေမရှိဘူးလားအေးတချို့ကြည့်လိုက်ရင်လည်းသိပ်ပြီးတော့ရှုံချတယ်ဒါမျိုးသမားတွေလည်းမရှိဘူးလားအဲ့ဒါမျိုးမြောက်ပင်တာမျိုးရှုံချတာမျိုးမရှိတဲ့သူအဲ့ဒါမှဘာဖြစ်တာလဲတရားသူတရားမြတ်ရနိုင်တယ်အဲ့ဒါပေါင်းရင်ဘယ်နှမျိုးအဲ့ဒီ6မျိုးနဲ့တို့သူတော်စင်များကြိုးစားပြီးတော့တရားတွေလုပ်လို့မရဘူးလားအဲအဲ့ဒီ6မျိုးကိုယ်တဏ္ဏရှိအောင်တို့သူတော်စင်များကြိုးစားရမယ်
จูซาရင်လည်းပဲစနစ်တကျနဲ့จูซาဖို့လိုတယ်ပေါ့เนาะအဲ့ဒီစနစ်တကျမှာဘာနဲ့จูซาတာဒီအကောင်းဆုံးလဲပြောရင်ဝိသုဒ္ဓိ9ပါးနဲ့จูซาတာအကောင်းဆုံးတဲ့ဝိသုဒ္ဓိဘယ်နှပါး9ပါးပါဗျာအေးဝိသုဒ္ဓိ9ပါးနဲ့จูซาတာအကောင်းဆုံးတဲ့ဝိသုဒ္ဓိဆိုတာတန့်ရှင်းစင်ကြယ်တယ်လို့အဓိပ္ပာယ်ရပါတယ်လေတန့်ရှင်းစင်ကြယ်မတန့်ရှင်းပဲနဲ့တန့်ရှင်းတဲ့နိဗ္ဗာန်ရနိုင်ရလားအေးမတန့်ရှင်းမဲနဲ့တန့်ရှင်းတဲ့အရိယာဘဝရနိုင်ရဲ့လားမရနိုင်ဘူးအဲဒါကြောင့်မို့အရိယာပုဂ္ဂိုလ်ဖြစ်ခြင်းရဲ့တရားဓုတရားမြတ်ကိုရခြင်းရဲ့ကိုယ့်ကိုယ်ကိုတန့်ရှင်းရေးလုပ်ရမယ်ဘာလုပ်ရမလဲတန့်ရှင်းရေးလုပ်ရအဲ့ဒီတန့်ရှင်းရေးဒီခုနှစ်မျိုးရှိတယ်နံပါတ်၁ကသီလဝိသုဒ္ဓိပါတယ်လေသီလဝိသုဒ္ဓိသီလဝိသုဒ္ဓိဆိုတာသီလကသီလဝိသုဒ္ဓိကတန့်ရှင်းစင်ကြယ်တာအဲ့ဒါကြောင့်သီလစင်ကြယ်တာပေါ့ဗါတယ်လေသီလစင်ကြယ်တာအေးသီလစင်ကြယ်တယ်ဆိုတာကဒီနေရာမှာသီလစောင့်ထိန်းတာလေးကိုသဘောပေါက်ပါသီလဆိုတာ၃မျိုးနော်တို့သူတော်စင်များကြည့်လိုက်ရင်ကာယကံရယ်ဝစီကံရယ်မနောကံရယ်ပြောကြည့်ပါကာယကံရယ်ဝစီကံရယ်မနောကံရယ်ဘယ်နှမျိုးလဲ၃မျိုးအဲ့ဒီ၃မျိုးတည်းကသီလစောင့်ထိန်းတယ်ဆိုတာကာယကံနဲ့ဝစီကံကိုထိန်းတာပြောကြည့်ပါကာယကံနဲ့ဝစီကံကိုထိန်းတာအဲ့ဒါဆိုရင်ကာယကံဝစီကံထိန်းတယ်ဆိုတာကတို့သူတော်စင်များသူတော်ဘအသက်တတ်တာဖြတ်တာနှိမ့်ဆက်တာညှင်းဆဲတာမလုပ်ဖြစ်အောင်ဒါမျိုးကြိုးစားနေတာသူတော်ဘပစ္စည်းမခိုးဖြစ်အောင်သူတော်ဘသားမယားမပြစ်မှားဖြစ်အောင်လိန်နာမရှိအောင်ဂုံးတိုက်တာမရှိအောင်ဟုတ်တယ်မို့လားကြံ့ကြံ့ထန်ထန်ပြောဆိုတာမရှိအောင်နောက်တစ်ခုကအကျိုးမဲ့တဲ့စကားတွေမပြောပြအောင်ထိမ့်ထိမ့်သိမ့်သိမ့်နဲ့တို့သူတော်စင်များနေနိုင်နေဆိုရင်အဲ့ဒါသီလစင်ကြယ်တာဘာစင်ကြယ်တာအဲ့ဒီသီလစင်ကြယ်မှုမရှိသေးပဲနဲ့ရှိကိုဘလောက်ပဲလုံနေလုံနေတို့သူတော်စင်များချောတိုင်းတက်တယ်လို့ပြန်ပြန်ပြုတ်ကြလာမယ်ရှေ့ရောက်နိုင်ရလားမရောက်နိုင်ဘူးအဲ့ဒါကြောင့်မို့တန်ရှင်းရေးလုံရင်သီလဝိသုဒ္ဓိအရင်ဖြစ်ရမယ်ဘာဝိသုဒ္ဓိအဲအဲ့ဒါကြောင့်နံပါတ်၁သီလဝိသုဒ္ဓိနောက်နံပါတ်၂ကစိတ်တဝိသုဒ္ဓိတဲ့ဘာဝိသုဒ္ဓိအေးစိတ်တဝိသုဒ္ဓိဆိုတာစိတ်တကစိတ်ဝိသုဒ္ဓိကစင်ကြယ်တာအဲ့လိုဆိုတော့ဘာစင်ကြယ်တာစိတ်စင်ကြယ်တာအေးစိတ်စင်ကြယ်တာဆိုတော့အပေါ်မှာကကာယကံနဲ့ဝစီကံစင်ကြယ်အောင်ဘာနဲ့လဲသီလနဲ့စင်ကြယ်အောင်လုပ်ခဲ့ပြီကံက3မျိုးရှိတာကာယကံဝစီကံမနောကံကာယကံနဲ့ဝစီကံကိုသီလနဲ့စင်ကြယ်အောင်လုပ်လိုက်တော့ဘာကံကျန်းနေလဲအေးမနောကံကျန်းနေတာကိုတို့သူတော်သင်များစင်ကြယ်အောင်လုပ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်တရားအားထုတ်ရမယ်တဲ့ဘာလုပ်ရမလဲအေးတရားအားထုတ်ရမယ်တို့သူတော်သင်များတရားအားထုတ်တဲ့နေရာမှာနှစ်လိုင်းရှိတယ်ဒီဘက်ကသမထကိုအရင်လုပ်ပြီးမှဝိပဿနာကိုသွားတဲ့စနစ်ပြောကြည့်ပါသမထကိုအရင်လုပ်ပြီးဝိပဿနာကိုသွားတဲ့စနစ်သမထနဲ့တရားတွေကိုလှုပ်လိုက်တယ်ထွက်လေဝင်လေရှုတယ်အဲ့ဒါမျိုးရှုလိုက်တဲ့နေရာမှာအဲ့ဒီထွက်လေဝင်လေဆိုတဲ့ဒီပြဉ္ညာဒီနေရာမှာဟုတ်တို့သူတော်စင်တို့မှတ်ထားရမှာလေးရှိတယ်သမထလုပ်ငန်းလုပ်ရင်ပြည့်ညက်ကိုရှုမှတ်ရပြောကြည့်ပါသမထလုပ်ငန်းလုပ်ရင်ပြည့်ညက်ကိုရှုမှတ်တယ်ဝိပဿနာလုပ်ငန်းလုပ်ရင်ပရမတ်ကိုရှုမှတ်ကြတယ်ဟုတ်လားအေးဒီနေရာမှာကြည့်လိုက်လို့ရှင်ရင်ထွက်လေဝင်လေလေးပဲကြည့်ကြည့်ပေါ့အဲ့ဒါပါလေပြည့်ညက်အဲ့ဒီပြည့်ညက်လေးကိုသေသေချာချာတတိထားပြီးတော့ကြည့်ရင်တဖြည်းဖြည်းနဲ့အဲ့ဒီအာယုံလေးထွက်လေဝင်လေဆိုတဲ့အာယုံလေးနဲ့စိတ်နဲ့ပြီးကပ်ပြီးတော့နေတယ်လွတ်ထွက်မသွားတော့ဘူးလေဝင်လာရင်ဝင်မှန်းသိတယ်ထွက်ရင်လည်းထွက်မှန်းသိတယ်ထိရင်ထိမှန်းသိတယ်အဲ့ဒါမျိုးဖြစ်လာတာမရှိဘူးလားအဲ့ဒါမျိုးတဖြည်းဖြည်းနဲ့လှုပ်ရင်လှုပ်ရင်နဲ့စိတ်ကဘေးကိုအာယုံအယောက်နေသွားပြီးတော့တဖြည်းဖြည်းတရားသာတက်လာရင်အဲ့ဒီပုဂ္ဂိုလ်ဥပ္ပစာရသမာဓိရမယ်ဘာသမာဓိဥပ္ပစာရသမာဓိဥပ္ပဇာဆိုတာဇံတော့မရသေးဘူးဇံရဲ့ဥပ္ပဇာဘာရဲ့ဥပ္ပဇာအေးအိမ်ရဲ့ဥပ္ပဇာဆိုတာမရှိဘူးလားအိမ်ရဲ့ဥပ္ပဇာဆိုတာအိမ်ပြောတာမဟုတ်ဘူးအဲ့ဒီအိမ်ရဲ့ရှေ့မျက်နှာသာအဲ့ဒါကိုဥပ္ပဇာ
ဒီမှာလည်းပဲဇံရဲ့ဥပဇာပြောကြည့်ပါဦးဇံရဲ့ဥပဇာဇံရဲ့ရှေ့နှန်းလေးမှာရတဲ့တမာရီကိုဘာလို့ခေါ်လဲဥပဇာရတမာရီအဲ့ဒီရဲ့နောက်တမာရီအတက်လာရင်အပ္ပနာတမာရီရမယ်ဘာတမာရီအပ္ပနာတမာရီအပ္ပနာတမာရီကျတော့ဇံကိုပါရပါဘာပါရဇံကိုပါရအဲ့ဒီအစဉ်မျိုးကိုရောက်ရင်တို့သူတော်စင်တို့စိတ်စင်ကြယ်ပြီတဲ့ကာမဂုဏ်နေနဲ့ပတ်သက်ပြီးတော့လဲစင်ကြယ်သွားတယ်ဒေါသတွေနဲ့ပတ်သက်ပြီးတော့လဲစင်ကြယ်သွားတယ်။ယုံမှားမှုတွေနဲ့ပတ်သက်လို့လဲစင်ကြယ်သွားတယ်။စိတ်တန့်ရှင်းမှုတွေနဲ့ပတ်သက်လို့လဲစင်ကြယ်သွားတာတွေမရှိဘူးလား။အေးတို့သူတော်စင်များအဲ့ဒီမှာစင်ကြယ်မှုတွေရသွားအောင်ဒီဥပဇာရတမာတိအပ္ပနာတမာတိအဆင့်အထိရအောင်ကြိုးစားဖို့မလိုဘူးလား။အဲအဲ့ဒါမျိုးကြိုးစားလိုက်တဲ့ဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်တည်တန့်ရှင်းသွားပြီတဲ့။အဲ့ဒါကစိတ်ဓာတ်ဝိသုဒ္ဓိစိတ်တဝိသုဒ္ဓိအေးစိတ်တဝိသုဒ္ဓိဆိုတော့ဘယ်နှမျိုးရသွားညမျိုးရသွားပြောကြည့်ပါဦးဘာဝိသုဒ္ဓိတွေလဲသီလဝိသုဒ္ဓိရယ်စိတ်တဝိသုဒ္ဓိရယ်ဘယ်နှမျိုးလဲအဲနှမျိုးရသွားအဲ့ဒါကြောင့်မို့သီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပြီးသွားလို့ရှင်ဒိဋ္ဌိဝိသုဒ္ဓိတဲ့ဘာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိအေးတို့သူတော်စင်များဒိဋ္ဌိဝိသုဒ္ဓိဆိုတာရှိတယ်ဒိဋ္ဌိဝိသုဒ္ဓိကြတော့အမြင်အယူစင်ကြယ်တာပြောကြည့်ပါဦးအမြင်အယူစင်ကြယ်တာဟေးအမြင်အယူစင်ကြယ်တယ်ဆိုတော့အဲ့ဒါကြတော့တော်တော်ခဲရင်သွားပြီတာမန်နဲ့ရရလားတာမန်နဲ့မရတော့ဘူးအမြင်အယူကမစင်ကြယ်တာလေးတွေသူ့မှာရောကို့မှာရောရှိတယ်တဲ့အဲ့ဒါကဘယ်လိုမစင်ကြယ်တာလဲလို့ပြောရင်ငါမရှိတဲ့ခန္ဓာကိုငါရှိတယ်ထင်နေတာပြောကြည့်ပါဦးအေးငါမရှိတဲ့ခန္ဓာကိုငါရှိတယ်ထင်နေတာတကယ်တမ်းကငါလည်းမရှိဘူးသူလည်းပဲမရှိဘူးအေးဘလို့ကြောင့်မရှိတာလဲပြောဘာပဲရှိတယ်လဲပြောတော့ရုပ်နဲ့နာမ်ပဲရှိတယ်ဘာနဲ့ဘာပဲရှိရုပ်နဲ့နာမ်ပဲရှိတယ်အဲ့ဒီရုပ်တရားနဲ့နာမ်တရားပဲရှိနေတယ်လို့အမှန်တိုင်းမြင်မှဘာဖြစ်မှလဲဒိဋ္ဌိဝိသုဒ္ဓိအမြင်အယူသင်ကျဲမှာအဲ့ဒါမျိုးမဟုတ်ဘဲနဲ့မျက်လုံးနဲ့မြင်လိုက်ရင်လဲငါမြင်တယ်ငါမျက်လုံးကမြင်တယ်အဲ့ဒီပုံစံမျိုးတွေဖြစ်နေလို့ရပါမလားအေးအဲ့ဒီပုံစံမျိုးတွေဖြစ်နေလို့မရဘူးအဲ့ဒီပုံစံမျိုးတွေဖြစ်နေရင်ငါမပြောက်သေးသမျှအဲ့ဒီပုဂ္ဂိုလ်ဒီအမြင်စင်ရဲ့လားမစင်ရဲ့အဲ့ဒါကြောင့်မို့ရုပ်တရားနံတရားပဲကြာကြာနာနာမြင်အောင်လုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးမြင်သွားလို့ရှင်ရင်ဘာဖြစ်လဲဒိဋ္ဌိဝိသုဒ္ဓိဘာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကဲဘယ်နှမျိုးရပါကဲပြောကြည့်ပါဦးဗါတယ်လေသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိဘယ်နှမျိုးလဲကဲနောက်တစ်မျိုးကြတော့ကင်္ခာဝိတရဏဝိသုဒ္ဓိတဲ့ဗါတယ်လေကင်္ခာဝိတရဏဝိသုဒ္ဓိအဲ့လိုဆိုတော့ကင်္ခာဝိတရဏဝိသုဒ္ဓိကြတော့ကင်္ခာဆိုတာယုံမာတာတန်တရာဖြစ်တာဗာဖြစ်တာလေယုံမာတာတန်တရာဖြစ်တာဝိတရဏကလွန်မြောက်တာမဟုတ်တာလေဝိတရဏကလွန်မြောက်တာယုံမှားမှုကိုလွန်မြောက်တာပြောကြည့်ပါယုံမှားမှုကိုလွန်မြောက်တာအဲ့ဒါကိုကင်္ခာဝိတရဏဝိသုဒ္ဓိယုံမှားတယ်ဆိုတာကဘလို့ယုံမှားနေတာလဲပြောရင်ဒီယုတ်တရားနဲ့နန္တရားကိုဖန်ဆင်းရှင်ကမြန်ဖန်ဆင်းပေးလိုက်တာလားဓမ္မမို့ရင်အကြောင်းမဲ့သူဘာသာသူအလိုလိုကော့စလပ်နေနဲ့ဖြစ်လာတာလားအဲ့ဒါမျိုးယုံမားတန်တရားဖြစ်တာအဲ့ဒါမျိုးယုံမားတန်တရားကိုတို့သူတော်စင်များပြောက်အောင်ယုတ်တရားနံတရားရှစ်ပေါ်လာရခြင်းရဲ့အကြောင်းရင်းတွေကိုစဉ္ညာသုံးသပ်ဖို့လိုသလားမလိုလားအေးယုတ်ပဲဖြစ်ဖြစ်နံပဲဖြစ်ဖြစ်အကြောင်းမရှိရင်ဖြစ်ရလားအကြောင်းရှိလို့သာအကျိုးအင်းရှိလာတာအဲ့ဒါမျိုးရှင်းရှင်းလင်းလင်းသိသွားရင်ဘာဝိသုဒ္ဓိကင်္ခာဝိတရဏဝိသုဒ္ဓိကဲပြောကြည့်ပါဦးဘယ်နှမျိုးရကဲပြောကြည့်ပါဦးဘာ၄တဲ့စိတ်တဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကင်္ခာဝိတရဏဝိသုဒ္ဓိအဲ့ဒါပြီးသွားလို့ရှင်ရင်မဂ္ဂမဂ္ဂညာနာဒသနာဝိသုဒ္ဓိတဲ့ဘာတယ်လဲမဂ္ဂမဂ္ဂညာနာဒသနာဝိသုဒ္ဓိမက္ကမက္ကညာနာဒသနာဝိသုဒ္ဓိဆိုတာမက္ကအမက္ကနှစ်ခုပေါင်းထားတာဘာနဲ့ပါလဲမက္ကနဲ့အမက္က
မက္ကကလမ်းမန်အမက္ကကလမ်းမာပြောကြည့်ပါမက္ကကလမ်းမန်အမက္ကကလမ်းမာညာနဒသနာကဉာဏ်နဲ့သိမြင်တာပြောကြည့်ပါဉာဏ်နဲ့သိမြင်တာအေးဉာဏ်နဲ့သိမြင်တာလမ်းမန်နဲ့လမ်းမာကိုဉာဏ်နဲ့ကြကြနနာသိမြင်သွားတာတဲ့အဲ့ဒါကိုဘာလို့ခေါ်လဲမက္ကမက္ကညာနဒသနာဝိတ္တုတိဒီနေရာမှာလမ်းမှန်လမ်းမဆိုတာကတရားတကယ်လုတ်တဲ့ပုဂ္ဂိုလ်မှရုတ်တရော်စင်များအဲစနစ်တကျဒါလုတ်ခုတဲ့ပုဂ္ဂိုလ်သိလိမ့်မယ်တရားတွေကိုလုတ်လိုက်လို့တမာရီရလာပြီဆိုရင်အဲ့ဒီနေရာမှာဘာလေးတွေဖြစ်တတ်တယ်လဲဆိုတော့အယောင်အလင်းတွေပေါ်တတ်တယ်ဘာတွေပေါ်တတ်အေးအယောင်လင်းတွေပေါ်တတ်တယ်အယောင်လင်းတွေဝင်းကနေလက်ကနေအဲ့ဒါမျိုးတွေဖြစ်တတ်တယ်နောက်တစ်ခုစိတ်လေးကငြိမ့်ပြီးတော့အေးချမ်းနေတာလေးတွေခံစားရတတ်တယ်။အဲ့ဒါမျိုးငြိမ့်ပြီးတော့အေးချမ်းနေတာလေးတွေခံစားရရင်တရားအထုတ်တဲ့ဘုရားဓာတိပင်ငါရှာနေတဲ့တရားပြောကြည့်ပါဦး။ဓာတိပင်ငါရှာနေတဲ့တရားငါတော့တရားဓုတရားမြတ်ရပြီ။ငါတော့တရားဓုတရားမြတ်ရပြီလို့အဲ့ဒီအယောင်အလင်းတို့နှစ်သက်မှုလေးတို့ငြိမ်းအေးမှုလေးကိုတရားဓုတရားမြတ်လို့ထင်ပြီးတော့အဲ့ဒီလောက်နေတဲ့နေလိုက်ရင်အဲ့ဒီပုဂ္ဂိုလ်ဒီလမ်းလွဲသွားပြီတဲ့ဘာလွဲသွားလဲလမ်းလွဲသွားပြီအဲ့ဒါမျိုးလမ်းလွဲတယ်လို့သိတာကိုအမတ်ကညာနာဒသနာဝိတ္တိနော်အဲ့လိုဆိုတော့ဒါဒီလမ်းလွဲသွားတော့လမ်းမှန်ကိုလိုက်ဖို့မလိုဘူးလားလို့တယ်အဲ့ဒါမျိုးဒုသူတော်စင်များအယောင်လင်းတွေပေါ်လာရင်ဒါသည်တရားသူတရားမြတ်ဟုတ်ရဲ့လားမဟုတ်သေးဘူးရှေ့ကိုဆက်ပြီးတော့ယုံနံရဲ့အပေါ်မှာကြကြနနာရှုမှတ်ရမယ်အဲ့ဒါမျိုးရှုမှတ်လာရင်အဲ့ဒီပုဂ္ဂိုလ်သည်အစစ်မျက်နှာတွေနောက်ကလာလိမ့်မယ်အစစ်မျက်နှာတွေဘာတွေပေါ်လာမလဲပြောရင်အဖြစ်တွေအပြက်တွေအဲ့ဒါပြီးရင်အပြက်တွေကြီးတယ်ဥရိယဗယညာဘင်္ဂညာဒါမျိုးတွေသွားတာမရှိဘူးလားအေးနောက်ဗယဉဏ်ကြောက်တာတွေပါဖြစ်လာလိမ့်မယ်နော်အာရိနဝဉဏ်အပြစ်တွေပါမြင်လာတာမရှိဘူးလားအေးအဲ့ဒီကနေနိဗ္ဗိဒာဉဏ်မျိုးတွေနိဗ္ဗိဒာဆိုလို့ချင်းကြီးငွေ့သွားတာဘဝတွေဟောပါဒီယုတ်တရားနံတရားတွေဟောပါဘာဖြစ်သွားကြီးငွေ့သွားတာအဲ့ဒါပြီးမုတ်တိတုကမြတ်တဉဏ်ဒီလိုဘဝတွေကနေလွတ်ချင်စိတ်တွေပါပေါက်သွားဒါမျိုးတွေမရှိဘူးလားအဲ့ဒီလိုအစဉ်စဉ်နေနဲ့တက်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 သွားတယ်အဲ့ဒီဘက်တွေကိုဒုသူရစင်များသွားပြီးတော့ဒီလိုဉာဏ်တွေကိုရအောင်ယုတ်တရားနဲ့နန္တရားပေါ်မှာတည်ပြီးတော့အနိစ္စဒုက္ခအနတ္တရှုရမယ်ဘယ်လိုရှုရမလဲအနိစ္စဒုက္ခအနတ္တရှုရအဲ့ဒါမျိုးကြကြနန္နာနဲ့အဲ့ဒီပုဂ္ဂိုလ်သည်ရှုရမယ်လို့သိသွားတာကိုမက္ကညာနာဒသနာဝိတ္တုတိအဲ့ဒါကြောင့်မို့လမ်းမှန်နဲ့လမ်းမားကိုခွဲခြားပြီးသိတာပြောကြည့်ပါဦးခွဲခြားပြီးသိတာအဲ့ဒါကိုဘာလို့ခေါ်လဲမက္ကမက္ကညာနဒသနဝိတ္တုတိတဲ့ကဲဘယ်နှမျိုးရ5မျိုးရတော့အဲ့ဒီရဲ့နောက်မှာကျတော့ပฏิပဒာညာနဒသနဝိတ္တုတိတဲ့ပြောကြည့်ပါပฏิပဒာညာနဒသနဝိတ္တုတိအေးပฏิပဒာဆိုတော့အကျင့်သင်ရှင်းစင်ကြယ်သွားတာပြောကြည့်ပါအကျင့်သင်ရှင်းစင်ကြယ်သွားတာအကျင့်တန်ရှင်းစင်ကြယ်တယ်ဆိုတာခုနကတော့လမ်းမှန်တဲ့လမ်းမမှာလမ်းမကိုခြံခဲ့ပြီးတော့လမ်းမှန်ဖြစ်တဲ့မက္ခအတိုင်းလိုက်တာကိုပဲဘာလို့ခေါ်တာလဲပฏิပဒာညာနဒသနာဝိတ္တုတိလမ်းမှန်အတိုင်းလျှောက်လန်းသွားတယ်အဲ့ဒီကနေဉာဏ်စင်တွေတစ်စင်တက်ပြီးတော့နောက်ဆုံးဘယ်ထိရောက်သွားလဲပြီးတော့အနုလောမဉာဏ်ထိထိတ်ဆုံးထိရောက်သွားတယ်အဲ့ဒီဉာဏ်ကနေဟိုဘက်မှာဂုတ္တရဟုသွားပြီးတော့နောက်မှာသောတာပန်ဖြစ်တာမရှိဘူးလားအဲ့ဒီသောတာပန်ဖြစ်သွားတဲ့ဉာဏ်ကိုကျတော့ညာနဒသနာဝိတ္တုတိတဲ့ပါတယ်လေညာနဒသနာဝိတ္တုတိဉာဏ်အမြင်စင်ကြယ်ခြင်းပါတယ်လေဉာဏ်အမြင်စင်ကြယ်ခြင်းအဲ့ဒီဉာဏ်အမြင်စင်ကြယ်သွားရင်အဲ့ဒီပုဂ္ဂိုလ်ဒီသောတာပန်တကရာကံအနာကံယဟန္တာမဖြစ်ဘူးလားအဲအဲ့ဒီအထိတို့သူတော်စင်များလူသားတိုင်းရောက်အောင်သွားလို့မရဘူးလားဟေးအဲ့ဒီအထိရောက်အောင်သွားဖို့ရတယ်ဖယားပြောတဲ့ဒီဝိတ္တုတိခုနှစ်ပါးဒီအလွန်ကောင်းတယ်တို့သူတော်စင်များနားမလဲရင်လဲအောင်ကြိုးစားရနော်ဒါတို့သူတော်စင်တို့ကိုအကျေဟောပြီးသားရှိတယ်စင်ကြယ်ခြင်းကိုလေ့လာခြင်းဆိုတဲ့တရားမှာတို့သူတော်စင်များအသေးစိတ်လေ့လာလို့ရတယ်ဒါအချင်းချုပ်လေးပြောပြတာဝိတ္တုတိဘယ်နှပါးလဲ9ပါးပြောကြည့်ပါဦးဘာတွေလဲ
သီလဝိတ္တုဝိတ္တုဒိဋ္ဌိဝိတ္တုကိင္ခာဝိတရဏဝိတ္တုမက္ခမက္ခညာဏဒသနဝိတ္တုပฏิပရာညာဏဒသနဝိတ္တုညာဏဒသနဝိတ္တုတဲ့အဲ့ဒါမျိုးတို့သူတော်စင်များကျူးစားပြီးတော့နောက်ဆုံးသောတာပန်တက္ကရာကအနာဂံယန္တာဖြစ်ပြီးတော့နိဗ္ဗာန်ထိပါမရောက်နိုင်ဘူးလားအေးအဲ့ဒါကြောင့်မို့ဒီလိုရောက်ဖို့ဆိုရင်တို့သူတော်စင်များကဓမ္မကိုဆရာတင်ရမယ်ဘာကိုဆရာတင်ရဟမ်အင်းဓမ္မကိုဆရာတင်ပြီးစနစ်တကျလျှောက်လန်းဖို့မလိုဘူးလားဟမ်အဲ့ဒါကြောင့်မို့ဓမ္မတိသာတို့ဆရာပြောကြည့်ပါဓမ္မတိသာတို့ဆရာအခုပြောတဲ့လမ်းကျောတွေကိုယ်ကိုယ်တိုင်လုပ်လို့မရဘူးလားအေးဖရာရဲ့တရားနာမယ်ပြီးရင်ဖရာပြောတဲ့ဓမ္မအတိုင်းဓမ္မကိုဆရာတင်ပြီးတော့ဘဝကိုလျှောက်လန်းရင်နိဗ္ဗာန်ထိမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒီတိုင်းလျှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်းကတိုက်တွန်းပါတယ်အဲ့ဒါကြောင့်မို့ဒီနေ့ညဦးစင်းဟောခဲ့ပြောခဲ့တဲ့တရားပြန်လဲပြီးတော့ဤကုံချုပ်ကြည့်ရင်တရားကောင်းစီပါပေးထားလေဓမ္မတိတာတို့ဆရာတဲ့ပြောကြည့်ပါဦးဗါတယ်လေဓမ္မတိတာတို့ဆရာအဲဥစဉ်ဟောခဲ့ပြောခဲ့တဲ့ဒီတရားရဲ့အနှစ်သာရကိုခြုံပြီးတော့တို့သူတော်စင်များပြောကြည့်ရင်ဓမ္မရဲ့သဘာဝလေးကိုဥစဉ်ကပြင်ပြခဲ့ဗါရဲ့သဘာဝအဲဓမ္မရဲ့သဘာဝဓမ္မဆိုတာတရားကိုပြောတာဟုတ်တယ်မို့လားအဲ့ဒီတရားဆိုတာဘယ်လိုဟာမျိုးကိုဓမ္မခေါ်တယ်လဲလို့ပြောရင်အပေဘုံကိုရောက်မသွားအောင်ဆောင်ပေးထားလို့ဘာလို့ခေါ်တာလဲဓမ္မလို့ခေါ်ရတာအဲ့ဒီတရားတွေနဲ့ပတ်သက်ပြီးတော့လိုက်နာကျင့်သုံးကြတဲ့နေရာတရားသူရနိုင်သူမရနိုင်သူဆိုတာရှိတယ်ဒီနေရာမှာတရားသူမရနိုင်တဲ့ပုဂ္ဂိုလ်ဘယ်နှယောက်ပြောခဲ့လဲအဲ16ယောက်ကဲဘာတွေလဲပြောရင်တရိစ္ဆာန်ပြိဋ္ဌာမိစ္ဆာဒိဋ္ဌိကောက်ကျစ်ဆင်းလဲတဲ့သူအမေကိုတတ်တဲ့သူအဖေကိုတတ်တဲ့သူယန္တာကိုတတ်တဲ့သူဘုရားကိုသွေးသိမ့်တဲ့အောင်လှုပ်တဲ့သူတန်ခါကိုသင်ခွဲတဲ့သူယန်းကိုအသွင်ကိုခိုးတဲ့သူအယူပြောင်းသွားတဲ့သူဘေကုဏီမကိုချက်စီးတဲ့သူပန္ဒုဥပဒောပြီတန်ခါဒိဋ္ဌိအာဘတ်သိမ့်တဲ့ယဟန်အသက်9နှစ်တဲ့ငယ်တဲ့သူအဲ့ဒီပုဂ္ဂိုလ်တရားသူရနိုင်ရဲ့လားနောက်တရားသူရတယ်ဆိုတာဘယ်လိုဟာမျိုးမှတရားသူရမယ်ပြော6ပါးရှိတယ်အဲ့ဒါဘာတွေလဲပြောရင်တတိရှိတဲ့သူစင်ញင်သုံးသက်နိုင်တဲ့ဉာဏ်ရှိတဲ့သူအင်းတွေကိုစောင့်ထိန်တဲ့သူစားတော့နဲ့ပတ်သက်ပြီးတော့အတိုင်းရှိတဲ့သူကြွားဝါမှုမရှိတဲ့သူမြောက်ပင်တာရှုံချတာမရှိတဲ့သူတဲ့ကဲဘယ်နှမျိုးလဲအဲအဲ့ဒီပုံကိုမျိုးအဲ့ဒီတရားမျိုးတွေကိုယ်တဏ္ဍာန်ကိုမရောက်မချင်းတရားသူတရားမြတ်ရနိုင်ရလားမရနိုင်ဘူးနောက်တရားကိုကျင့်တဲ့နေရာမှာလဲဝိသုဒ္ဓိဘယ်နှပါလဲ9ပါးဘာတွေလဲပြောရင်သီလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိတရဏဝိသုဒ္ဓိမေဃမေဃညာဏဒသနဝိသုဒ္ဓိပฏิပဒာညာဏဒသနဝိသုဒ္ဓိညာဏဒသနဝိသုဒ္ဓိဝိသုဒ္ဓိဘယ်နှပါး9ပါးအဲ့ဒီ9ပါးနဲ့ကျူးစားပြီးတော့ဓမ္မကိုဆရာတင်လျှောက်လန်းရင်နိဗ္ဗာန်ထိတို့သူတော်စင်များရောက်နိုင်တာဖြစ်တဲ့အတွက်ကြောင့်မို့ဓမ္မကိုဆရာတင်ပြီးတော့လျှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း